Cái alo thì sao thì làm sao để cái phải xin phép được phía trên một đợt đầu giờ nhiều sự được chỉ có phụ giúp phụ nhau mà cho nó trả lại Nam mô Tassa Bhagavato Namo Tassa Nam mô Tassa Bhagavato Arahato Sama Sambuddhassa Nam mô Tassa Bhagavato Arahato Sama Sambuddhassa Ini di sini namanya ano, apa? Ini metode seperti ini, senang lawan seperti ini. Seni ini, budaya me saw samina, permasalahan samina dia tip. Tiagon topido, tiagon no malu uswino, tomba biwa no, hit bandika kono yabi. Aku tiagon do chakwa go bioden dia mabo no, mocha taya ini Logo dran diario bioni daဖြစ်ပါတယ်။ Logo diario လည်းပဲတရားမြေပုံတွေကိုကျွန်တော်ပြန်ပြောပြမယ်ပေါ့နော်။ Ehi patika kondo logo dranတရား9ပါးရဲ့ ehi patika မြေပုံလာပါတရားကိုရှုမှတ်ပွားများကြည့်ရှုပါလို့ဖိတ်ခေါ်ဖို့ထိုက်တန်တဲ့သဘောရှိလို့ logo dran တရား9ပါးဟာ ehi patika လေ။ဘာဖြစ်လို့ဖိတ်ခေါ်သင့်တာလဲ။ Logo dia goba ha pramata bie tinsha shi aka aba je ko be loba doda moha kin bu so yin pinya ne ma lo law pramane ma lo law da so ba so bia ame bi ko chit tet lu dia ba phit lo chit ta le so pinya shi lo po pramat ma myin bu li khanda ma jo dabo nan dabo da shi de pi lo thengkhara dabo phit phit piet tet de dabo shi de so da ti twa yin po no chit chin mong chin ha kin twa daမချစ်ချင်လို့မဟုတ်ဘူးချစ်စရာမကောင်းမှန်းသိတော့ဒါကြောင့်ပရမဏတရားဟာပညာနဲ့စာရင်အများကြီးအာသာချက်ရှိတယ်ဒါကြောင့်လောကုတ္တရာတရား9ပါးဟာပရမထပြည့်ထင်ရှားရှိတဲ့တရားပြီးတော့ထံဝန်းချင်းစင်ကြယ်တန်ရှင်းတဲ့တရားဖြစ်လို့တဲ့လာပါရှုမှတ်ပွားများပါလို့ဖိတ်ခေါ်ထိုက်တာပေါ့တဲ့ဒီလိုမျိုးဖိတ်ခေါ်ထိုက်ပုံကိုဥပမာနဲ့ရှင်းပြမယ်ဆိုရင်အချီးနှီးသောလက်ဆုပ်မှာရွှေငွေရှိတယ်ဆိုပြီးတော့လာပါကြည့်ပါလို့ပြောဖို့မဖြစ်နိုင်ပါဘူးတဲ့ဆိုလိုတာလက်ထက်မှာဘာမှမရှိပဲနဲ့လာပါပြောရင်ဘယ်ရမလဲဘာဖြစ်လို့ဆိုတော့လက်ထက်မှာမြည်သည့်အရာများထင်ရှားမရှိလို့ပါပဲတကယ်လို့အကျဉ်းကြီးကိုစုပ်ကန်ပြီးပျော်ရွှင်စေဖို့နောက်ပြောင်ကြည်စလို့တဲ့သဘောနဲ့ရွှေရှိတယ်ဆိုတော့လာပါကြည့်ပါလို့ပြောဖို့လည်းမသင့်ဘူးတဲ့လက်ထက်မှာကျဉ်ကြီးကိုကင်ထားပြီးတော့ပျော်ခြင်းတဲ့စိတ်နဲ့လာကြည့်ပါပြောမယ်ဆိုရင်လည်းအစင်ပြေတာမဟုတ်ဘူးတဲ့ဘာဖြစ်လို့ဆိုတော့မစင်မကျင်ရွံရှာစရာလက်နဲ့ကင်ပြီးတော့သူများကိုပြဖို့မဆိုထားပါနဲ့သူများမမြင်သာအောင်တော့မှမြက်တရက်တွေနဲ့ဖုံးကွယ်ထားတဲ့အရာမျိုးပါပဲဒီဥပမာနဲ့တူတူပါပဲလောကုတ္တရာတရား9ပါးပရမတ္ထပြည့်တကယ်ထင်ရှားရှိပါတယ်ထင်ရှားရှိတဲ့တရားမှလည်းပဲတင်ကင်းစင်တဲ့လမ်းဝန်းပမာတက္ကလပေါ်တင်ထားတဲ့အလွန်အရေးသွေးကောင်းတဲ့တွင်းထွက်ဗရမ ्या ပမာအလွန်တန်ရှင်းစင်ကြယ်တဲ့တရားမျိုးဖြစ်ပါတယ်ဒီလိုမျိုးလောကုတ္တရာတရား9ပါးထင်ရှားလဲရှိတယ်ထဝန်းကျင်လဲတန်ရှင်းစင်ကြယ်တာမို့လို့တဲ့လာပါရှုမှတ်ပွားများပါလို့ဖိတ်ခေါ်ထိုက်တာပေါ့ဒါကြောင့်မို့လောကုတ္တရာတရား9ပါးအေဟိပတ္တိကဂုံနဲ့ပြည့်စုံတယ်တရားကတော့လောကီရှိပါတယ်လောကုတ္တရာလည်းရှိပါတယ်အခုကပြောနေတာဒီလောကုတ္တရာဟာကြည့်ပဲပြောတယ်လောကီစိတ်82ပါးကျန်ပါသေးတယ်အခုပြောနေတာလောကုတ္တရာစိတ်တွေပဲပြောနေတာဒါဆိုရင်တရားကုံတော်6ပါးကိုအကျယ်ချက်ပြီးနားလည်အောင်ပြောတဲ့ထဲမှာပေါ့နော်လောကုတ္တရာကိုအဓိကပြောတာတွေ့ရတယ်လောကီလည်းပဲတရားတော့တရားပါပဲဒါကြောင့်မို့သက္ကတာဂုံတော်နဲ့ပြည့်စုံတဲ့တရားကိုပြောတဲ့အခါမှာတိပုရိယဘုရားဟောတဲ့တရားအားလုံးပြီးတော့နှစ်
Maliba, Thong, Puliba. Pido, Li, Naban, so Alo, Seva Bono. Tabi me, Tanditica go, Akaliga go. Tanditica Zora, Miesine, Miare, Akaliga, Chet Jubi. Pido, Eibandiga, Lava, La Jinzama, Saint Poloya, Tia Temasuno, Logo Rabeshidaba, Logi, Mishibu. How about Logia? Casino Bogo. Biwa Betuma, below Loma. I will do a casino. What of your men Bila Biwa, Bida Juyama, Bo, Mendigabura la, the Gabura Boa, maybe Bida Bila Arabia. Physical Gone, Dome Lambu, that's my village, Jojimu Jotwa. Tilala did I mean, Tila Saudi, Jamari, Menuagua, Tila Saudi, Jamari, Tabiola. Sioma Luna, Miae, Lolomaro, Mizia, Biosia, Pinare. Logodia, Didani. Mine Miale, Chachina Jubile, Pido, La Jimba, Meno Jimmy Suno, Gidda, Kingu, Kinsin Yamilo, Amakan take the Dialo. Yolo Yadabono, Dajamo, Logi Logodra, Logi, Logodra, Diadu Tema, Logodra Goda, Bocha Nine, cashing a Gondo, Bizonga, Obia, Bidaba, no? Peko Tai John, but the video, Bipure, Takuya, she's a chow, Takuya. Kuzenga, the tout de, the tout chow, Linian Bono. Pido Oba Niga, Gondo, Gabido, Sound Title, Oba Niga, Unemagoa, Katame Yamudo, Oba Niga, Yola. Milo needed a wogo pipi, Gongo pipi, Liliu, Shu Ya Bimelu, Shuma Wamia, Jin, Bauna Swane. Mimi say my Gabido, Sound Poop, Titan de, Adwet. Think that be there. Mepo Logoda Dia Opa Niga Suludaga Awogo Milana Pipi, Gongo Milana Pipi, Migo gives I money. Tiago gives I, Babilo the Tiaga Kauno. Tiaga take on a way, Babilos Logi Tiaga Tandra Lesim. Logoda Diaga Tandra Losim. Milana gives I need. Loki said, when I be not a Kanayama, Kanaya back in the Mitalama, Bo. Tabi made, Logoda Diaro, Gongo Milan Nida Dama, Domo Kanago Milan Nida Dama, Migo maybe do, Tiago, Shuma Tide Gome, she did, Gong on Davo, ya, Gong on Davo, at that they can look, Gone, Tiago Mitalo, Magambu, Yoran, Tudu Babe. Pido Arthur Carabida, Logodra, Naban Logodra Majaro, Mimi Saint, Gabi Sounding, a Junga, Titano, Oba Nega, Soludaga, Uzo say regali, iron machine, Mayo machine, iron machine, Nego, Medabu. Boy say called it, any de Bobo Tama, iron and Nida. Tabime, Aunen need of our two level, no? Do you have your mother? 2 days. So I am Madame Ada one. Ludia Woolly, Yemuzi. Yemu the Dallas of Mahogo, Stolenzi. Yemubi Solamis when Ludiaga, Ayago, Mason dog. Solamis when Dokayabi Bo, Dabi made, Neighbor Island Mahogo. Never am you in the Bogodia, Sonamuda Kene. Ayaya Ulebe. Sonambo send it, Shinny. Ayamo Piazza, the idea of the Rogondi. La, the Maba wins our days with a chapuma, Timare. About 4 wins are they get about loneliness. Neighbor on you with Nida. Suluda, Loba, Doda, Moha, gains one and Nida. Tasso in neighbors with the iron ye, Peter Ruba, that I can rather put up on me. How was it? Neighbor Ion Loba me people. Gender Anga, Loba Pitabo. That's when you mail my chua. Champion, kill it down, kings and it Pia Jaro. Ruba me. So let us say, body land, Mabobu. Tabi me Iowa Budi. Never Ion Jar Island Mobu.
Ruba Yong, that Dayong, Sashi de Ayong Navaga. Jenny Nunyamu, Mashibu, Neighbor Angela, I don't know. Nunya de, sorry, I am pure agent, Dubu, Ludi agent to Lube, Dame, said Jandamiroli. Ocean in a bogo, Ocean in a bogo, Giarane. Name it and a bogo, Giara, Beduam. Niana in two mellow, yes, in a Giara in Tulu, Pida, Mane, Tabi me, Ninianane, Punona, Guadalupe, no? Tajamur Logodra Tiana Bedebi, Neighbor Wood, Sechama, Capiro, Soundta, then the other Cuba. Diniama Titan de Sura, Yama Beauty and Sambia, catching to do the chingles through the bar. You need a Yoda. The Machaga, Cabi sound of Ubania, Obari, Cabi of Pune, Mapua, Cabi sound of Upa, the Allow Oban de Igaluda, Dona, Grandma, Yoraba. The knee Oban Igan, Evo, the Nia Aria Meha, Aria Bogo, Labando, Soundalo, Uba, Nia. Nevan was on the Niama, Nakushi. Killing the king on the lobby 90. Pero the Jin King Abide, Nia Ulebe, Ubi 90. Hobby was in the bottom of Boda Chila. Ramazandua, they that am in that one. Nitangere, daughter, hey, daughter, a chain women, two Guatemala, Cola, Baja, Uzun, Yoda. Daughter will be a Janina, Tony Jara, oh, I think chain women do go. Blue Kojala and Yoda, no, Piaget. Tame, Yam a pity. Piazzo de Sagaga, Ki Leda, King Maya. Kileda Shini did the Pialo Golo, Miago, Bahuzro, Zinati. Loba, Doda, Moha, Asashide, Kilida, Yandu, Onandu Molo. They did a minda the Pile Homa Bono, they did a mindago, Gordaman, Hora Gordaman, and Noe, Yah and Noe, Tuename Muyinga, Sina. Obi, Piazu de Bogo. Tiao Genekama, Bavagia, Kama the wa. Power, Wadawa, data the wizard was the other day, Liva, Kindorane, Boda Pidwa. This Aliba Dida Govia. Ari Chema, 2 years at the Meha. Ki the Kiabid, neighborhood, Songwara. The sister Bidakama, Manamenu engine Uyima. Dida Bobia, she knows not. Lidware. Eri Bogo, Madia Bid and Nabango, Hodware, Adao, Ubania, Kilida, King Zidaye, Madia Bid and Nabango, Yauzidayaga, Ubania, Mene Pua, Yemount you at the Epido, Samadoja, Ubania, I am Buzian in a Shidam, Ubania, Ubaniago, Paco, Opa, Nejiga, no? Pida, Pesada, Udidabo, when you eat Sagatonko, Pesada Suraga, I Butada, Mema Butada, Udida Boswa, the other, when you use a Inashi. The Dinyama Biashi was a Pialime, Logodia Kuba, Oga did Dinu Sashi, Tia, mean the Piashi alone do the Tiago, mean Tade, Piashi go, where you look for it. Awidabo me Mego, Nadi, Mego, Boabi. A digger than plan, Pogo Yabi, Tessigadon Nirodon, Neighbango, Yamabu Abi. Sashi Devi, a dido, Mimi yet, Mimi yet, then a mother, the Kazan de Dia. Diana Bedebi, Naha, Aria Pibi, Digo, the Mabido, Konemagua, Catano, Imabu Bere, Mamare, Ubesia, Wamia Tade, Metia, Ha, Aduni, the Bay, Gilda, Benema, Elderly, Pia. Miema Bude, neighbor, Piama Bode, Ada Meha, Gender Pogoma, she did Gidda, but then I move. The Beha, say I Pradama Banet, Chandas of Ninambu, them say a Miema Buddha, the neighbor would have been Miema Bune, the Tonsa Meshibu, the Gado, Media, for the neighbor, the Abiha, through Vaya Goma, passing Tade Bango, Miandro, Mien and the Andu Hope are Bude. The Ad did do the Dimian Kanzade, the Anduba bed. The logo of the Yaha,
ဘာလာလို့ဆိုတဲ့ပုရုဇဉ်ပုဂ္ဂိုလ်ရဲ့အရာမဟုတ်ဘူးဒါကြောင့်ပုရုဇဉ်ပုဂ္ဂိုလ်တွေကနိဗ္ဗာန်ဆိုတာရှိလို့လားလောဘဒေါသမောဟကင်းဆိုတာရှိလို့လားမဖြစ်နိုင်တာကိုရှောက်ပြောနေတာကိုလို့ပြောကြတယ်ဘာဖြစ်လို့ဆိုတော့သူတို့ရဲ့အရာမှမဟုတ်တာအရိယတွေရဲ့အရာကိုဒါကြောင့်မို့လောကုတ္တရာတရား၉ပါးဟာတရားမြင်သည့်ပညာရှိအသီးသီးတို့သိအပ်မြင်ခံစားတဲ့တရားဖြစ်လို့ပိဿတံဝိရိဒဘောဝိညု၏ဒါဆိုရင်တဏ္ဍတိကဂုံအာကာလိကဂုံနဲ့ပြည့်စုံတဲ့မတရားကိုရရှိတဲ့ပုဂ္ဂိုလ်တရားဟာဟိုရှိတယ်နိဗ္ဗာန်ရှိတယ်ဆိုတော့ခံစားနိုင်တယ်လူတွေကအာယုံကိုခံစားတယ်လို့ပေါ့အရိယပညာရှိတွေဟာလောကုတ္တရာတရားကိုခံစားအပ်တယ်ခံစားထိုက်တယ်ဒါကြောင့်မို့ပိဿတံဝိရိဒဘောဝိညု၏အဲ့မှာသူကမှတ်ချက်ဓမ္မနုတ္တိပွားစဉ်စိတ်အသွင်ဇာယင်္ဂါများဖြစ်ပေါ်လာပုံနဲ့ဥပ္ပစာတို့ရောက်ပုံများကိုဗုဒ္ဓနုတ္တိတိုင်းမှန်တယ်တရားရဲ့ဂုဏ်ကိုအာပြုနေတဲ့ပုဂ္ဂိုလ်တရားဘယ်အချိန်မှသမာဓိရမယ်ဘယ်အချိန်မှဥပ္ပစာရဇံနာတိရောက်နိုင်တယ်ဆိုတာကိုတဲ့ဗုဒ္ဓနုတ္တိမှာပြောခဲ့တဲ့အတိုင်းပြန်သွားမှတ်ပါအခုတော့ဂုဏ်တော်ဝက်ပြောတာကိုဒါဆိုရင်တရားမှာပေါ့နော်သောခါတဘုရားရှင်ကိုယ်တိုင်ထိုးထွင်းပြီးသိတယ်သိပြီးမှဟောထားတာပေါ့နော်ပြီးတော့တန်ဒိဋ္ဌိကလက်တွေ့မြင်နိုင်တယ်အာကာလိကအချိန်မရွေးအကျိုးပေးနိုင်တယ်ပြီးတော့အေဟိပတိကလာကြည့်စမ်းရှိကိုရှိတာနော်ပြောလို့ရတယ်ပြီးတော့ဩပနေကကိုယ်နဲ့မကွာဆောင်းသွားရတယ်ထားကြလို့မရဘူးတဲ့ပြီးတော့ပိဿတံဝိရိဒဘောဝိညု၏အရိယပုဂ္ဂိုလ်တွေကိုယ်တိုင်ခံစားသိရှိနိုင်တယ်အားလုံးတရားကုံတော်6ပါးပေါ့ဒါဆိုရင်လောကီနဲ့လောကုတ္တရာဘာကွာလဲဆိုတော့လောကီကြတော့တန်တတိကမဟုတ်အာကာလိကမဟုတ်ဘူးအာကာလိကဆိုတာချက်ချင်းကြိုးပေးတာလောကီကမဟုတ်ဘူးကာလိကမနေ့ကလည်းပေးရင်ပေးမယ်တစ်ဘက်ကလည်းပေးမယ်သို့မဟုတ်နောက်ဘဝမှလည်းပေးမှာပေးတော့ပေးမယ်ဒါပေမဲ့အချိန်တိကျသတ်မှတ်ချက်မရှိဘူးတဲ့မတရားဖို့တရားကြတော့အချိန်သတ်မှတ်ချက်မပြောနဲ့စိတ်မှတမှတစ်ခုလေးတောင်မှမချဘဲနဲ့အကျိုးပေးနိုင်စွမ်းရှိတယ်တဲ့ဒါကြောင့်တရားကုံကိုဂုံတင်တဲ့နေရာမှာပေါ့နော်လောကီနဲ့ဂုံတင်လို့မရဘူးလောကုတ္တရာတရားနဲ့ဂုံတင်မှာနော်အခုဒီတော့ဒီတရားဂုံနဲ့ပတ်သက်ပြီးအာယုံပြုနိုင်တာပဲရှိသေးတာကိုယ်တိုင်သိနိုင်တဲ့စွမ်းရင်မရှိသေးဘူးသိကျင်တယ်ဆိုရင်တော့တရားကျင့်ပါတရားကျင့်ပြီဆိုရင်အိုးဒီတရားဟာလေခဏလေးတောင်မှထားလို့မရတဲ့တရားပဲငါရဲ့ဉာဏ်ဉာဏ်မှုငါရဲ့လွန်မြောက်မှုကိုအချက်မျိုးပေးနိုင်တဲ့တရားပဲလို့သိသွားရင်လေတရားမထိုင်ပဲမနေနိုင်ဘူးတရားစာရှိတဲ့ရိယတော်ကောင်းတွေဟာလည်းပဲဒီတိုင်းပဲတရားထိုင်ပြီးနေကျင်တာပေါ့လောကမှာမသိသေးတဲ့ပုံကိုယ်တွေများနေတာမို့လို့သူတို့ဟာတရားထိုင်ပြီးတော့မနေဘဲနဲ့တရားကိုလိုက်ဟောနေရတာနော်ဟုတ်ပြီတရားကုံတော်ကိုပွားများတဲ့အတွက်ရလာမယ်ကြိုးရှင်းမျိုးတဲ့ဓမ္မနုတ္တိပွားများနေတဲ့ယောဂီပုဂ္ဂိုလ်ဟာတစ်ဩပနိကဂုံနဲ့ပြည့်စုံတော်မူတဲ့တရားကိုဟောတော်မူတဲ့ဩပနိကဂုံနဲ့ပြည့်စုံတော်မူတဲ့ဆရာရှင်မြတ်ကိုအတိတ်အဖို့မှမမြင်ဘူးတဲ့အခုပိဿုပန်ဘဝမှာလည်းပဲမြတ်စွာဘုရားမှာတပါအခြားပုဂ္ဂိုလ်ကိုမမြင်ဘူးတဲ့ဒီလိုမျိုးတရားကုံကိုမြင်ခြင်းဖြင့်ဆရာဖြစ်တဲ့မြတ်စွာဘုရားမှာယုံကြည်ခြင်းရှိတာမို့လို့တတ္တဆတဲ့တရားတွေတိုးပွားလာတယ်တရားနဲ့ပတ်သက်ပြီးအာမထုတ်ဘူးတရားကုံကိုအောင်မပြုဘူးဆိုရင်ဒီကုံနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကလောကမှာရှိမှမဟုတ်ဘူးလို့သူထင်ပါအတိတ်ကလည်းသူမြင်ဘူးမှမဟုတ်ဘူးအခုလည်းမြင်ဘူးမှမဟုတ်ဘူးဒါပေမဲ့တရားကုံကိုပွားများလိုက်ပြီဆိုတာနဲ့အိုးဘုရားဆိုတကယ်ရှိတာလေဒီကုံနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်လောကမှာတကယ်ရှိတာပဲဆိုပြီးတော့တတ္တဆတဲ့တရားတွေပေါ်လာရောတဲ့အဲကြောင့်ဘုရားကကြံပေးတာလေယောဓမ္မံပတ္တိသောမံပတ္တိတရားမြင်မှဘုရားမြင်မှနော်တဲ့တရားမမြင်ဘုရားမမြင်ဘူးအဲ့မဲ့ပြောတာမတွေ့လားအရင်ကလည်းမတွေ့ဘူးအခုလည်းမတွေ့ဘူးဘာဖြစ်လို့တရားမမြင်ရင်ဟောတရားလည်းမြင်ရောတရားကုံကိုမြင်ခြင်းဖြင့်တရားကိုမြင်လာတဲ့ဆရာဖြစ်တော်မူတဲ့မြတ်စွာဘုရားမှာယုံကြည်ခြင်းရှိလာတယ်တကယ်ရှိတယ်ဆိုတာသူကယုံကြည်လာတာကိုအဲဆိုတော့ဘုရားဆရာဖြတ်တာနဲ့တင်ကြောက်တဲ့ဆရာပေါ်နေပြီကြောက်တဲ့ယူတည်တဲ့စိတ်ပေါ့နော်အဲဒါတတ္တဆတဲ့တရားတွေတိုးပွားလာလိမ့်မယ်တဲ့ပြီးတော့နှစ်
nên tệ quan miệng bộ nhá rồi phía trên này pi đi phía nào trên đất đâu bây tia cầu ông biểu là bây giờ đâu trong mấy buổi bê gì bê nghe của phía xin đâu có phía đi khăn này này cháu sẽ con để ra phía xin đâu có phía đi khăn này này tia ông biểu này là ô thì xin được ବୋଲି em biết nó tôi cho rồi tia ông biểu để sửa lại tia ông biểu để biểu mà bộ na trên này đem bộ đi mùi lan trong mà con này trả đấy cái gì à mùi làm bu ô đâu có lại đó à rằng khi ai cùng ông biểu bị đi làm bộ luôn yoga luôn mình thấy bu ta sẽ tia này đi đem về phim mà bộ xin đâu có đi khăn này là đấy tia ông biểu đi làm bộ thế nhưng mà tia thay đổi bộ cái gì vậy Pramā rồi bây giờ thành ra sao mà khăn này bu đây này đâu vậy tia này như thế nào bây giờ này nara trên cái đặc biệt là tôi này mà sang đâu về đi khăn này là thành gì bây giờ tia được cái thay bây giờ tia này được cái đuôi gì sinh nhật của mua đồ bây giờ nãy bên tia đó này tu nia để lo xây thêm mà ya này là ngã mà tia chỉ là về Apollo am lo bu ta sẽ tia mới chỉ Apollo mà tia mới chỉ Apollo lo bu bây giờ nãy bên ngãทำไมเราถึงปวดมีอะไรพวกว่าที่มันจะดีพิธีการไต่ลูปูซอกขันไต่เดที่ยากูตาปวดมีอะไรสิ่งที่เนี่ยดูเดพิธีการไต่เนี่ยดูเดพิธีนับชอบอเมซอนพิธีที่ยาเรากูชาบูเดเซนยอนเดนั่นแต่แม่นั่นแต่ผู้ยาจินเดเสด็จโพลารานั่นแต่แม่นั่นแต่ผู้ยาจินนาโลกีเนี่ยชิมไปสุนทรโลกุตระเบยาจินนาในแบบไม่ยาวจินนาดูนั่นเป็นมาไม่พิจารณากูเดพิธีนับของจุลเสียวัตถุมุ่งด้วยเนี่ยด้วยจงเป็นแบบนี้ที่เราเยอะก้าวมีเดียผิดกูก้าวส่วนมันจะมีดำมูลเชื่อเจ้าที่อะไรโบราณมาก้าวน่ะลดดอกเมย์ส่วนที่เราดับเต็มโบราณพี่น้องนับเชื่อเช่มาแม่บุตรที่ถูกทุกเรื่องมีมาตินันเดบูสุดาตามาตุกรีบงเบยามาจูชิมยูปูโลราเราตะคูได้บ้าเบเดวิอับเป็นจานินไอ้บ้านยาวจินะก็ตลอดสิ่งที่มาฉันนั่นส่วนไม่ใช่บุแต่แม่ตียาเราเอาไปมาจ่ายจริงบุถ้าอย่างตียาบุสองท่าบาเดโมฮาวิบรักดีเดมาสารีตียาบุสองเดือนบุกูบอนอ๋อตียากะเปลี่ยนสองเดือนเด็กเอาไปมาจ่ายเนี่ยเป็นอย่างสองเดือนสองชีดาตียาบาเกะแต่อย่างบุแม่บุมีอะไรบุสุดาดังมาအပယ်လို့ဖို့တရားနေဒါကြောင့်မို့အပယ်မကြခြင်းပါဘူးလို့ပြောနေတဲ့ပုဂ္ဂိုလ်တွေဒါနလုံးနဲ့မလုံးတော့ဒါနလောက်တာကြတော့ကာယကံနဲ့လောက်တာမဟုတ်လို့အာယုံကပြည့်နေတာကိုတရားကြလိုက်တော့မဟုတ်ဘူးဂုံကိုအောင်ပြုရတာမဟုတ်လို့အဲ့ဒီဂုံကိုအောင်ပြုမိလေးစိတ်ကျဉ်းတဲ့လေးပဲအဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်ကလေဒါနထဲသီလထဲဘာဝနာကိုပို့အားရလာတယ်ပြီးတော့ပို့အားကိုးလာတယ်ဒါနမလို့ပြောတာမဟုတ်ဘူးเนาะဒါနလုပ်တယ်သီလမဆောက်ပြမဟုတ်ဆောက်ပြတယ်ဒါပေမဲ့အဲ့ဒီဒါနအဲ့ဒီသီလဒီဘာဝနာစိတ်ငြိမ်းချမ်းမှုအတွက်ပဲသို့မဟုတ်နိဗ္ဗာန်ရောက်ဖို့အတွက်ပဲဆိုသူတွေးလာတယ်เนาะဒါတရားရဲ့ဂုံပါပဲမိထားဖို့တယ်ဗျာ1990 2001ဒါတရားဂုံကိုပွားများခြင်းအကျိုးပေါ့เนาะတရားကုံနဲ့ပါပိတာတရားကုံနဲ့ပါပိတာတရားကြတော့လေကိုကလည်းမြင်ရတာမဟုတ်တော့အထူးအဖြင့်လောကုတ္တရာတရားနဲ့ပတ်သက်ပြီးကိုကမရဘူးတော့လေစိတ်ထဲမှာသိပြီးတော့အားရခြင်းမှာအားရမှာပေါ့နော်အခုလာပြီတန်ခါကုံဆိုတာကလေမြင်နေရတဲ့ပုံကိုယ်တွေမှာကျင့်နေတဲ့ပုံကိုယ်တွေမှာရှိတယ်တရားကုံကြတော့လေသိနေမှဘုရားလည်းပဲသိတဲ့တိုင်းပဲဘုရားပြိဋိမံဆန်သွားပြီလေဘုရားလောကမှာအခုလက်ရှိတွေ့နေရတာသံဃာကုံသံဃာတွေ့နေလိမ့်မယ်နော်အဲ့ဒီသံဃာကိုကြည်ညိုပြီးတော့အဲ့ဒီသံဃာတွေဟာတရားကိုကျင့်နေတယ်အဲ့ဒီသံဃာတွေဟာလွန်လန်းကိုသွားနေတယ်ဆိုတာကိုသိအောင်ဟုတ်ပြီသံဃာနုတ်တဲ့သံဃာကုံတော့9ပါတိသောပိပန္န
ne uzobibana do nyaya bibana le tamisi bibana nga ahuniya chao bahuniya kon dekiniya shit indeligeniya ko no dran bonya kina lokata ko ye season outside ko some soria boko de lu metame soria boko de bo bia pi do chao man man kan de tila ko yu pi do saung di me soria boko de pi do ko mati de tia ko na yu pi do chin me soria boko de than ga ye gong ko ti go ti tha me mati lo mya ko than ga gong ne phone ko du ma mdu be ne phone ye chin wo phone ye gong ga le ma kaung mit da kaung ya nyun le a te ho ju na phu tham nat than tin ya mit ta le byu yahan mu 6 ခုလွန်သေးချာဘုန်းကြီးတစ်ပါးစီမှာရှိတဲ့ဂုဏ်နဲ့ကျင့်ဝတ်နဲ့ဘုန်းကြီးတိုင်းသံဃာအပိုင်းဝိုင်းဝင်သွားပြီဆိုရင်ကျင့်ကိုကျင့်ရမယ်အရာတူပါဘူးသံဃာဂုဏ်ကိုမြင်ဖို့ဆိုရင်ပညာရှိဘုန်းကြီးကိုမြင်ဖို့ဆိုရင်တတ်တာရှိပါပထမဆုံးမြင်မှာဘုန်းကြီးမြင်လိမ့်မယ်ဒုတိယမြင်တာကသံဃာမြင်နိုင်မယ်ဒါပေမဲ့တချို့ကြတော့ဘုန်းကြီးအမြင်နဲ့ပဲရပ်သွားတာသံဃာအမြင်မရှိဘူးသင်္ကန်းဝတ်တဲ့ပုဂ္ဂိုလ်တွေရဲ့လမ်းစဉ်ဟာပါလဲဒါလေးသိတာပေါ့လို့တယ်သံဃာဂုဏ်ဆိုတာကအတ္တပရိသပုဂ္ဂလာအရိယပုဂ္ဂိုလ်ရှိရောက်လဲသံဃာလို့သူကသုံးတယ်ဒါကြတော့အရိယသံဃာကိုခက်တာကဘယ်လိုအရိယသံဃာကိုမှမသိတာဒါပေမဲ့သမုဒိသံဃာတော့ကိုသိတယ်သင်္ကန်းဝတ်ပုဂ္ဂိုလ်တွေရဲ့တကယ်သွားရလမ်းကဘယ်လမ်းလဲဆိုတာသိထားရင်လုံးတော့တယ်တို့သူဘာလို့လို့ကိုမြင်တာနဲ့သိဖို့လို့တယ်အဲကြည့်ကြလို့သံဃာဂုဏ်တော်ကိုပါသူပြောပြီးသွားပြီတခုသူရှင်းမယ်သူကဧသာဘဂဝတောသာဝကသံဃောဘုရားရှင်ရဲ့တပည့်လို့ပြောတဲ့အထက်မှာသာဝကဆိုတဲ့စကားပါတယ်သာဝကဆိုတဲ့အဓိပ္ပာယ်ပြောတယ်မြတ်စွာဘုရားရှင်ရဲ့အဆုံးအမဩဝါဒအဆုံးအမတော်ကိုယူသေးစွာနာခံတတ်သူကိုသာဝကသမုဒ္ဒဘေနော်ဒီဘက်အဓိပ္ပာယ်သူပြောတာဘုရားရှင်ရဲ့အဆုံးအမတော်ကိုယူသေးစွာနာခံတတ်သူကိုသာဝကနော်ကျေးဇူးရှင်တို့မမေ့ကြနဲ့ဗမာကြီးပြောနေကြလေငါတို့ဗုဒ္ဓဘာသာဟောပြီဗုဒ္ဓဘာသာဆိုတာဟာဘုရားကိုဥတည်ထားတာဘုရားဥတည်ထားရင်ဘုရားရဲ့ဆုံးမကိုနာခံတတ်မှာတပည့်ဖြစ်မှာပေါ့တက္ကဖြစ်မှာပေါ့ကိုယ်ွယ်သူဖြစ်မှာပေါ့တလွတ်လို့မရဘူးဘုရားရဲ့ဆုံးမကိုတန်ခါကုံနဲ့ခဏထားလိုက်အောင်မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားတပ္ပပပတအဂရဏကုသလသုပတမ္ပဒသာစိတပရိယောဒေပနံဧတံဗုဒ္ဓနာသာသနံဦးဇင်းတို့ကိုယ်ွယ်နေတဲ့ဂေါရမဗုဒ္ဓဆုံးမတဲ့အဆုံးမကတစ်ဒုစရိုက်မလုံးမိစီနဲ့နှစ်ဒုစရိုက်ပုံညာကရိယာဝတ္ထု7ပါးတက်ကတပတ်မှလုံးနေပါစေသုံးအာဟုသို့စိတ်မဖြစ်စေနဲ့သာစိတပရိယောဒေပနံစိတ်ကိုဖြူစင်အောင်ထားဆိုတာဖြူစင်တာကုသိုလ်စိတ်တွေအကုသိုလ်မဖြူစင်ဘူးဒါဆိုအကုသိုလ်ရှောင်တာပဲဖြစ်ဖြစ်ကုသိုလ်ဆောင်တာပဲဖြစ်ဖြစ်အကုသိုလ်စိတ်လုံးဝမဖြစ်စေနဲ့အဲ့ဒါမှအရိယာဖြစ်တဲ့ခေါ်တာအဲ့ဒီဘုရားဟောတဲ့ဆုံးမဩဝါဒကိုတဲ့ယူသေးစွာနာခံတတ်တဲ့ပုဂ္ဂိုလ်ကိုပါဠိလိုကသာဝကမြန်မာလိုကတပည့်လို့ခေါ်ပါတယ်အဲ့ဒါမှသံဃာနုတ္တိမှာသံဃာဆိုတာဘုရားရဲ့တပည့်အရင်လို့သိမှာပေါ့ဟုတ်ပြီနော်သာဝကသံဃာမြေပုံခုနကသာဝကကိုမေးဖူးတယ်တပည့်အဓိပ္ပာယ်ပေါ့နော်1991 2005သာဝကသံဃာမြေပုံသီလချင်းဉာဏ်မြင်ချင်းတူညီကြတာမို့လို့တဲ့ပေါင်းစည်းထားတဲ့ဗုဒ္ဓရဲ့တပည့်သာဝကအပေါင်းဟာသာဝကသံဃာသီလချင်းတူတယ်ဉာဏ်ချင်းတူတယ်သီလကိုကြည့်တဲ့အခါမှာ5ပါးသီလ10ပါးသီလ10ပါးသီလတ
တရားကိုပါတော့သီလ229ပါတော့သီလသံဃာဆိုတဲ့ပုဂ္ဂိုလ်ထဲမှာကိုရင်မပါဘူးကိုရင်ရဲ့သီလက109ပါတယ်ရှိတယ်သီလချင်းတူတယ်ဆိုတာရဟန်းတွေအားလုံးဒီသီလချင်းတူတယ်ကျင့်တာမကျင့်တာနောက်ထားလိုက်နာမဲ့သီလတူတူပဲအကျဉ်းနေတဲ့ကြည့်မယ်ဆိုရင်ဂရေပေါင်း9000ကျော်ရှိတယ်ဒါကြောင့်သီလချင်းတူတယ်ဉာဏ်မြင်ချင်းတူတယ်ဉာဏ်မြင်တူတယ်ဆိုတာကဂုဏ်တော်ပါတယ်သာမိစပိပန်တော်ကိုယ်ွယ်ခံထအောင်အပေါ်ပြန်တဲ့ဉာဏ်ရပိပန်တော်နိဗ္ဗာန်ကိုရောက်ရမယ်ဆိုတဲ့ဉာဏ်ချင်းတူပါတယ်အဲဆိုရင်လူနဲ့ပြမနဲ့မလုံလောက်ဘူးဓာတ်နဲ့ပျော်ဟောလုံးနေတာနဲ့မလုံလောက်ဘူးဘေးရင်ရရမလုံလောက်ဘူးเนาะသံဃာရဲ့အုပ်စုသမုတ်ဖရာရဲ့တပည့်အပေါင်းဆိုတာကိုပါဝကသံဃာလို့ခေါ်တာလေဘလို့တူလဲဆိုရင်သီလချင်းတူရမယ်ဉာဏ်မြင်ချင်းတူရမယ်အဲ့ဒီပုဂ္ဂိုလ်တွေပေါင်းထားမှပါဝကသံဃာအပေါင်းတပည့်အပေါင်းလို့ခေါ်တယ်တဲ့မိဖို့တဲ့1991ဒီတာဝကသံဃာဆိုတဲ့စကားအရာတဲ့ပရမထအရိယပုဂ္ဂိုလ်တွေကိုမုတ်ချယူလိုက်ပါတဲ့အဲ့ဒါအာထာပုရိသပုဂ္ဂလာဧသာဘဂဝါတော်တာဝကသံဃာအရိယပုဂ္ဂိုလ်ရှိအောင်ကတော့သံဃာအစစ်ဒါဆိုကျန်တဲ့သံဃာတူလားမဟုတ်ဘူးလေသမုဒိသံဃာကြအောင်ပရမတ္ထအရိယသံဃာတွေဟာတဲ့မျက်မှောက်မှာဖြစ်မျက်ကွယ်မှာဖြစ်သီလစင်ကြယ်ပုံကြီးကတူတူပဲတဲ့လူရှိမှမနေလူနောက်ကွယ်မှာနေတယ်ဥစ္စာကြတယ်အဲ့လိုမဟုတ်ဘူးလူရှိမှဆိုရင်ပုံစံမျိုးနဲ့နေတာလူနောက်ကွယ်ဆိုရင်ပုံစံမျိုးနဲ့နေတာအဲ့ဒါကွာသွားတာပဲလေအရိယသံဃာတွေကအဲ့လိုမဟုတ်ဘူးတဲ့ရှေးဖြစ်နောက်ဖြစ်သီလစင်ကြယ်ခြင်းစင်ကြယ်တာချင်းတူတူပဲတဲ့မဲဉဏ်ဘုံဉဏ်ပိဿဝနာဉဏ်ဆိုတဲ့ဉဏ်လဲတူတယ်ဒီလိုမျိုးတူညီပုံတစ်မျိုးတည်းအနေနဲ့ပေါင်းစုတာကိုရွေးပြီးတော့တာဝကသံဃာလို့ခေါ်တာပါဒါဆိုအရိယသံဃာကတော့သံဃာအစစ်ပေါ့ဒါဆိုရှင်မြတ်တော်ကဘာသံဃာလဲဆိုသမုဒိသံဃာခေါ်တယ်အသက်20ပြည့်ရမယ်ယောဂမရှိရဘူးမိဘကခွင့်ပြုရမယ်ကိုယ်လည်းအိမ်ကဆုံးရမယ်အဲ့ဒီအင်္ဂါတွေနဲ့ပြည့်စုံပြီဆိုရင်သပိတ်တစ်လုံးသင်္ကန်း3ထည်ပြည့်စုံပြီဆိုရင်သံဃာပေါင်းနေတော့သိမှန်ပြုတယ်အရှင်ဘုရားဒီယဟန်လောင်းဟာယဟန်ဖြစ်ကျင်တယ်လို့ပြောပါတယ်သူရဲ့ဆရာကတော့ဘသူပေါ့အဲ့ဒီဆရာကိုဥတည်ပြီးတော့ဒီပုဂ္ဂိုလ်ကယဟန်ပြုမယ်တဲ့ဗျာရှင်မြတ်တို့သဘောတူရင်တော့ညင်နေပြကြပါသဘောမတူတော့ပြောပါပေါ့အဲ့ဒါသံဃာနဲ့ငြင်းနေတယ်ငြင်းပြီးဆိုမှဘုရားရဲ့အမိန့်တော်ကိုထုတ်ပြန်တာသုံးခါဒီဆိုရတယ်တော့ကြားတယ်ပြောရမှာပေါ့နော်အဲ့ဒီအချက်လက်တွေနဲ့အားလုံးပြည့်စုံသွားပြီဆိုရင်ရဟန်းဖြစ်ပြီအဲ့ဒါသမုဒိသံဃာသမုဒိဆိုတာတိတ်နဲ့ဝင်ပြီးတော့သတ်မှတ်ပြရတဲ့ဘုံကြီးသံဃာအရိယသံဃာကြတော့တိတ်နဲ့ဝင်စရာမလိုဘူးမဲ့ဖို့ရတာနဲ့သံဃာဒါဆိုလူထက်မှလည်းသံဃာရှိတယ်သင်္ကန်းဝမှာသံဃာမဟုတ်ဘူးအာထပုရိသပုဂ္ဂလာကြည့်ဒါမဲ့သင်္ကန်းဝဆိုရင်ဘုန်းကြီးဒူးနော်အဲ့ဒါရှုပ်ထွေးတော့မှဆိုရတယ်သံဃာလို့ပြောရင်အရိယသံဃာကမောက္ခအဓိကယူရမယ်သမုဒိသံဃာကတော်ဝိုက်ပြီဘာဖြစ်လို့ယူရလဲဆိုတော့သမုဒိသံဃာသည်နိဗ္ဗာန်ရောက်ဖို့အတွက်ကျင့်နေတာမို့လို့အရိယဖြစ်ဖို့အတွက်ကျင့်နေတာမို့လို့သူတို့ကိုသမုဒိသံဃာလို့သုံးတယ်လူထဲမှာအရိယသံဃာတွေရှိတယ်ဒါကြောင့်လူတွေကိုမစော်ကားမိစေနဲ့တရားကျင့်နေတော့ပိုကောင်းတာပေါ့ဗျာဘာမှပြောစရာအကြောင်းမရှိတော့ဘူးဟုတ်ပြီသံဃာဂုံတော်9ပါးကြည့်အောင်406ပါသုတ်ပฏิပန္နဂုံတော်သုတ်ပฏิပန္နမြေပုံကောင်းစွာကျင့်တာကိုသုတ်ပฏิပန္နကောင်းစွာကျင့်တယ်ဆိုတာဟာမှန်တဲ့အကျင့်ဖြစ်ရမယ်ဒါသမ္မာပฏิပန္နလောလောမရဘူးပြီးတော့မဆုံးမနဲ့တော့အကျင့်အာနိဝတိမပြင်းရဘူးလို့ပြောတာဇောမလျှော်ဘူးပြီးတော့လျော်တဲ့အကျင့်အနုလောမဖျားဟောတဲ့တရားနဲ့ကွက်တိကြတဲ့အကျင့်ပဲဖြစ်ရမှာဝိဇာဓာတ်နှခမ်းမဟုတ်ဘူးနော်
နားလဲပါဘသူကမှပုခ္ခတမဟုတ်ပါဘူးမြင်တတ်ဖို့ပြောတာပါဂုံတော်ကိုမြင်တဲ့အခါမှာဦးဇင်းတို့ဗဇက်ကရွတ်နေအောင်မလို့တော့ဒီပုဂ္ဂိုလ်တွေကဒါတန်ခါမဟုတ်ဘူးသွားပြောခိုင်းတာမဟုတ်ဘူးနော်ကိုသိဖို့ပြောတာဗမာနိုင်ငံမှာအများကြီးပဲရှိတယ်ဓာတ်တွေနတ်တွေဘေးဒဏ်တွေရေရီယာတွေအဲ့ဒါတွေကလျော်တဲ့အကျင့်မဟုတ်ဘူးဗုဒ္ဓကခွင့်မပြုဘူးရှင်းလေးပြီးတော့မဆန့်ကျင်သောအကျင့်တဲ့အပ္ပစိနိကအကျင့်ဗုဒ္ဓကကိလေသာပယ်ဖို့ဟောထားတာကိုလို့တာကိလေသာတူဖို့ဆိုရင်ဆန့်ကျင်ပဲဒါကြောင့်တတိထားကြပါဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ကအမုန်းပွားဖို့ဘဒုံကံမဟောခဲ့ဘူးဒါပေမဲ့ဘာဖြစ်လို့ပြောဆိုတဲ့ပုဂ္ဂိုလ်တွေရဲ့စကားကြားပြီးတော့အမုန်းတွေပွားလာတာလေအဲ့ဒါမှလည်းလို့ဗုဒ္ဓတရားနဲ့ဆန့်ကျင်မဲ့နော်လောဘဒေါသမောဟကင်းအောင်ကျင့်ရမယ်ဒါမဆန့်ကျင်ဘူးလောဘဒေါသမောဟကြည့်အောင်ကျင့်နေကြတယ်မလုပ်ရဘူးအဲ့ဒါမှားနေတာဒါကြောင့်မို့လေမြင်စေခြင်းနဲ့ဥစဉ်တော်ကသင်္ကန်းကြည့်ပြီးတော့ကိုးကွယ်တာလည်းရှိတယ်ပြီးတော့သူရထားတဲ့ဘွဲကိုကြည့်ပြီးကိုးကွယ်တာလည်းရှိတယ်တချို့ကြတော့ဟောပြောကောင်းတာကိုကြည့်ပြီးကိုးကွယ်တာလည်းရှိတယ်ကြိုက်တာကိုကိုးကွယ်ပါဒါမဲ့ပုဂ္ဂိုလ်နဲ့မှန်ကတော့ကိုးရမယ်ကျန်တဲ့ပုဂ္ဂိုလ်ကိုဘာလို့လူမှန်တော့မကိုးကွယ်သေးတာပဲကိုယ့်ရဲ့ဆရာကိုကချစ်တယ်လေကိုးကွယ်တယ်လေဒါမဲ့သံဃာဆိုတဲ့နာမည်ခံလို့မရဘူးလေဆရာဆိုတဲ့နာမည်တော့ခံပေါ့ဒါကြောင့်မို့သံဃာဆိုတဲ့နာမည်ခံလိုက်တာနဲ့တပြိုင်နက်သမုတ်သံဃာအတဝံတာဝကသံဃာဖြစ်ပြီးဆိုတာနဲ့ဖရာရဲ့စကားနဲ့လုံးဝဆန့်ကျင်ရဖို့သူတို့ပြောမှာပေါ့ငါတို့ကဘုရားလိုရဘုရားလိုရကလွယ်ရှင်းပဲကြည့်လောဘဒေါသမောဟကင်းနေမှာပြောလိုက်တဲ့စကားထိခိုက်နေမယ်ဆိုရင်ဟိုလိုထိဒီလိုထိတာမဟုတ်ဘူးငါတို့ကဘုရားပြောတဲ့တရားကိုကြည့်နေတာဆိုတော့စူလဲပုံမှန်နေဟိုလိုညီဒီလိုညီလို့တော့မရဘူးအဲ့ဒါမှားနေတာပေါ့ပြီးတော့လောကုတ္တရာတရားအားလျော်သောအကျင့်တဲ့မဲဖို့ရတဲ့အကျင့်ပဲဖြစ်ရမယ်တခြားကျင့်မဖြစ်ရဘူးရှင်ပြရဲ့ဒါနသီလဘာဝနာပွားပြီးဆိုရင်ဒါနကလူနဲ့ဖြစ်စေမှာလေလို့ပြောမှလူနဲ့ဖြစ်စေမှာမှန်တာပေါ့ကိုယ့်ရဲ့စန္ဒကတော့လွန်များလို့တဲ့စန္ဒပဲရှိရလူပြည့်ချင်းတာနတ်ပြည့်ချင်းတာမပါဘူးဟုတ်ပြီနော်အဲ့ဒါမှသုတ်တိပန္နာကျွန်တော်မျိုးလိုလေးတသက်လုံးပြောလာတာကြားပေါ့သုတ်တိပန္နာဘဂဝတသာဝကသံဃာဘာပြောမှမသိအမကြီးအချက်တွေမနေဘူးပေးထားတာမှန်ရမယ်နောက်မဆိုးရဘူးဘုရားဟောတရားနဲ့ညီရမယ်ဘုရားဟောတရားနဲ့မဆန့်ကျင်ရဘူးပြီးတော့လောကုတ္တရာတရားဆိုပြောတဲ့ကျင့်ဆိုတာကိလေသာကင်းစေတဲ့အကျင့်ပဲဖြစ်ရမယ်လို့ပြောတာသူကြတာတော့သူလို့မှာပေါ့လေဒါဘုရားကသံဃာလို့နာမည်ခံတဲ့ပုဂ္ဂိုလ်တွေမှာရှိတဲ့ဂုဏ်ကိုပြောတာရှင်းလေးပဲဘုန်းကြီးကြောင့်ပြောနေတာမဟုတ်ဘူးသံဃာကြောင့်ပြောနေတာဦးဇင်းတို့လည်းပဲဒီထက်ကိုရောက်ချင်ဒီအကျင့်ကိုပြန်ကျင့်ရမှာပဲအဲ့လိုနဲ့သန္တရာလဲခြင်းတော့တစ်မျိုးပေါ့တနည်းတဲ့သုတ်ပိပန္နအမည်ပုံနဲ့ကောင်းစွာဟောတော်မူထားတဲ့ဓမ္မဝိနည်းဆိုတဲ့သာသနာတော်မှာဆုံးမထားတဲ့အတိုင်းမှန်ကန်စွာကျင့်တာပြီးတော့မချွတ်မယွင်းဧကန်ဖြစ်တဲ့အကျင့်ကိုကျင့်တာအဲ့ဒါကိုသုတ်ပိပန္နဘုရားပြောတဲ့အတိုင်းကျင့်တဲ့ပုဂ္ဂိုလ်ကိုသုတ်ပိပန္နကိုခေါ်တယ်တဲ့အဲ့ဒါဘုရားနာမည်ခံတော့ဒေါသလောဘပွားတာမဖြစ်ရဘူးသူတို့ဘလို့ပဲအော်ဟဲ့ပြီးစူဆဲနေဗျာအဲ့ဒါဘုရားလိုမဟုတ်ပါဘူးအဲ့ဒါသူ့လိုပါဒါပေမဲ့လူရလဲတယ်ဗျာသူ့လိုရပြောနေတာကိုဘုရားရဲ့သားတော်သွားလောက်တာကိုဗျာမဟုတ်ပါအဲ့ဒါသူ့လိုတဲ့သူပြောနေတာပါဘုရားလိုတော့အဲ့လိုမဟုတ်ပါဘူးလောဘဒေါသမောဟကြည့်အောင်မပြောရပါဘူးကြာတာနဲ့ဆဲခြင်းနဲ့စိတ်ပေါက်လာရင်မဟုတ်သေးဘူးလေအဲကြောင့်မို့သူ့လိုတဲ့သူလောက်တာလူတွေကသံဃာအတုလို့သွားပြောမိတတ်တယ်အဲ့ဒါလူအတုသူအတုသံဃာတုမဟုတ်ဘူးသံဃောဒေါတိလောနာမနတ္တိတဲ့မှန်ကန်တဲ့အကျင့်ကောင်းမွန်တဲ့အကျင့်ကိုကျင့်နေတဲ့ပုဂ္ဂိုလ်တွေမှာတဲ့ကိုကျင့်တရားမကောင်းတာမရှိဘူးအဲ့ဒါလေးတော့နားလည်ထားပါနော်သူ့ကိုပြောတာ
အများကိုမထိခိုက်ရဘူးကြုံနေမှာပါကြားနေမှာပါတွေးနေမှာပါအဲ့ဒါသံဃာမဟုတ်ပါဘူးနော်ဒါတစ်ခုပဲရှိသေးတယ်နာမနောက်တစ်ခုနံပါတ်2ဥဇောပฏิပန္နဥဇောပฏิပန္နဒီဘုံမှန်ကန်တဲ့တမ္မာပฏิပတ်အကျင့်ဟာနွားတင်ငယ်ရေးလို့မကောက်တဲ့လာရေးလို့မကောက်ထင်ကိုင်းလို့မကောက်ပဲနဲ့ဥဇောဖြောင့်မတ်တယ်တဲ့ဝေးမနေဘူးဝေးမနေဘူးပြောတာတဲ့အဲ့ဒီမှန်ကန်တဲ့အကျင့်ကိုကျင့်တော်မူတဲ့အရိယသံဃာတော်ကဖြောင့်မတ်တဲ့အကျင့်ကိုကျင့်တော်မူတာမို့လို့ဥဇောပฏิပန္နဝေးမနေကောက်မနေဘူးတဲ့ဖြောင့်ကျင့်တာမို့လို့ဥဇောပฏิပန္နတဲ့ပြီးတော့တဏှိသတ္တရာဒိဋ္ဌိဥစ္စေတဒိဋ္ဌိကာမတုခံလိကနိယောကအတ္တကိလမဏနိယောကဆိုတဲ့အဖို့အစွန်နှစ်ပါးတော့မကတ်ရောက်ပဲမဇ္ဈိမပိပဒါခေါ်အလယ်လကျင့်စဉ်ကိုကျင့်တော်မူသောကြောင့်တစ်ချက်ရပြီဥစ္စာဘုန်းကြီးတွေကလေအမှจิตသီလကိုတမ္မာဝါစာဖြစ်အောင်တမ္မာကမ္မတဖြစ်အောင်တမ္မာဇီဝဖြစ်အောင်ကျင့်ရပါတယ်ရှင်ပြရင်ဘုန်းကြီးကတမ္မာဝါစာတမ္မာကမ္မတတမ္မာဇီဝမမြဲစရာရှိသလားလို့ဘေးမှာပေါ့ရှိတာပေါ့တမ္မာဇီဝမဖြစ်ပုံတွေကိုသင်ပြောကြည့်မယ်ဘုရားတော်ဘုန်းကြီးတွေကပစ္စည်းက၄ကိုသုံးအောင်ပါတယ်စွန်သင်္ကန်းကြောင်းစိတ်ဖះကဒကာတွေကနေတော့ဖိတ်မထားရင်လှုပ်ခံခွင့်မရှိတဲ့ပစ္စည်းလည်းရှိတယ်မဖိတ်ထားပေမဲ့လို့ရေးချင်းလှုပ်ခံလို့ရတဲ့ပစ္စည်းလည်းရှိတယ်အဲ့ဒါဘာလဲဆိုတော့ဆေးနဲ့ကြောင်းပေါ့ဆေးနဲ့ကြောင်းကြတော့လိုအပ်ရင်ပြောလို့ရတယ်ဖိတ်မဖိတ်ဒါပေမဲ့စွန်းတဲ့သင်္ကန်းကိုကြတော့လှုပ်ခံရမှာကောက်ရမှာသွားပြီးတော့လူကဆိုဆွန်းတော့ခံစားရမှာပေါ့လေကိုဆွန်းစားနေတာနဲ့ဒကာတွေကနော်လူကြတန်းကြပြမလို့တော့ဘာဖြစ်မညာဖြစ်မယ်မချောက်ရဘူးမှန်ကန်တဲ့နည်းလမ်းနဲ့သွားတာဒီတိုင်းပဲမလှူကျင်တာကိုလှူကျင်လာအောင်လုပ်တာမျိုးလှူကျင်တော့ဝိုက်ပေါ့ဒကာကြီးနော်မလှူလို့တော့နောက်ဘွားကျဒုက္ခရောက်မှာနော်အဲ့ဒီကြမဟုတ်စနော်မတနာဘူးနော်အဲ့လိုမျိုးပြောတာအဲ့ဒါမိစ္ဆာအာစီဝါခေါ်တယ်စေကိုပြီးတော့ရလာတာတွေဘေးရင်ဟောပြီးရလာတာတွေလက္ခဏာဟောပြီးရလာတာတွေဓာတ်နဲ့ခတ်ကိုကိုယ်ဝယ်လို့ရလာတာတွေအလုံးကအဲ့ဒါမိစ္ဆာအာစီဝါခေါ်တယ်အဲ့ဒါကြောင့်မဂ်ကင်၈ပါးမှာသီလမဂ်ကင်တောင်မှပြည့်စုံဖို့မလွယ်ဘူးဟုတ်ပြီတမာတိကိုကျင့်တဲ့ခါမှာလည်းပဲပြောပါလည်းမလဲတော့ပါဘူးထပ်ပြောတာပေါ့တမ္မာဝါယမဆိုတဲ့အတိုင်းဖြစ်ပြီးသားအကုသိုလ်ပေါ်မလာအောင်မဖြစ်တဲ့အကုသိုလ်မဖြစ်အောင်မဖြစ်တဲ့ကုသိုလ်ဖြစ်အောင်ဖြစ်ပြီးသားကုသိုလ်ပွားအောင်လုပ်ရတာအဲ့လိုလုပ်တဲ့အခါမှလည်းပဲတတိခယူဆိုင်ရတယ်ပြီးတော့တမာတိစိတ်ကိုတင်းအောင်ကြိုးစားရတယ်ဘာလို့လဲဆိုရင်တမ္မာဒိဋ္ဌိခန္ဓာဉာဏ်ရောတရားကိုသိဖို့အဲ့ဒါတွေအားလုံးကျင့်မှဥဇုတဲ့အဲ့လိုမဟုတ်ဘဲနဲ့ကာမဒုက္ခလိကနိရောဂသတ္တကတိဥစ္စာတွေဘုံမှမရှိဘူးအဲ့မှာရှိတယ်ကာမဒုက္ခလိကနိရောဂရှိတယ်ချမ်းသာအောင်လုပ်တာဘုန်းကြီးချမ်းသာလုပ်เสียမလို့လေရှင်းချမ်းသာလုပ်เสียကိုမလို့ဘူးဖရာကိုသာမှီပြီးနေလာဖရာရဲ့ဘုံကံနဲ့လူပဲလူကရှိမှာပဲเนาะအဲ့ဒါကြောင့်ဘုံကြည့်အောင်လည်းမလုပ်ရဘူးလွန်မြောက်ပဲလုပ်ရမှာเนาะအဲ့ဒါကြောင့်အလယ်လက်ကျင့်စဉ်ကိုကျင့်တော်မူသောကြောင့်၎င်းပြီးတော့ကိုယ်နှုတ်စိတ်တို့ရဲ့သုံးမျိုးသောကောက်ခြင်းဆိုတဲ့အပြည့်ကိုပယ်ခြင်းကကျင့်တော်မူသောကြောင့်၎င်းကိုယ်နှုတ်စိတ်ကိုယ်လည်းကောက်တာရှိတယ်နှုတ်လည်းကောက်တာရှိတယ်စိတ်လည်းကောက်တာရှိတယ်စိတ်ကောက်တာကြတော့တွေ့ကြဘူးမှာနှုတ်ကောက်တာရှိတယ်ရွက်တာလေတချို့ကတော်တာအေးပါတော်ပါတယ်အဲ့ဒါနှုတ်ကောက်တယ်ခေါ်တာစိတ်ကိုကောက်တာကြတော့အဲ့လိုမဟုတ်ဘူးကိုကောက်တာကြတော့ခိုင်းတာကိုချင်းပေါ့နော်လောက်တဲ့ခါမှာဒုံတိုင်းနဲ့စောင်းအော်ပြီးလောက်တာအဲ့ဒါကိုကောက်တယ်ခေါ်တာကိုရောနှုတ်ရောစိတ်ရောမကောက်အောင်နေတာပြီးတော့ဖြောင်းမှန်စွာကျင့်သောကြောင့်အရိယသံဃာပူဇော်ပြပန္နာကိုရောနှုတ်ပါကိုရောနှုတ်ရောစိတ်ပါမကောက်အောင်ကျင့်ကြံကြုတ်ကိုပွားများအထောက်တာမို့လို့
Uzobi Bana, she did the Shuja, the Ghana Madeo. The Gamagolo Madela Mo, the Gagulu Malalo Madela. As we know, money. When Ludo Doba Moa, Young Joy, and Pogodia, who then Doba Moa, Kinilo Miao. Hadali the good Jabura. Medo go upon ya, Sailor Ila. Mili Doba the Gila da. You are my shitty way or it's in the Yana. Equa Nado. She needed Doda. You are long, Sonnet Amolo. Jama Boni Amolo. Only a dollar Gila. Marua lead and even Yabu. Lobago, shortened in it. Gini Amolo, a Loba Aloma, Jama Boston Amolo. Loba Gini da. Loba and Mishimo she. Come she does Urao, Yaya. She man let me on, Maria. You know, Loba Gila. Oh, well, no, there. Sheabo, Name she does Urao, be on, Maria. We don't know that she. Roda Peters Urago, be on Niago, oh, Lurigo, Loba Doda Moha, be on. Champion Nina, or Bio Honida, oh, and a lunar pet jamilo. Beroma, Lupon, Maboya. No, that was a bit go no. We don't never know, Nyaya, Padiban. Mangande, Bama, Padiba Achina, Sinjed, Neighbango, being a chow. If Mangan and Jingo, Gino Mude, Aria Tangaro, Neighban, Tijan Jingo, Gino Muramulu, Nyaya Biban, as a Nyaya Neighban. Neighban Yabudo, Jama, Lupicino, Napicino, Channel, Jama, Bam, Low. And the Joma, Shemia, Jama Gimsa, or Jama Guzara Boya. Seguza will get a mobu. Says I hear, sound chilly, Bob, then a point and see them Guyabu. We don't take out the kind of no. Below John Joma Loba Doda Moha, King John yet. Sunday bet, Napia. Then you pay a thought of Manamia, Yaya. Neighbor move, Young, Pribana, Tia. Miadira of Madana, loaded, Miadira, is some you. Lolo Miana and Lolo Miara, two living. And your neighbor go young, loaded Pogoha, Nyaya Pribana. Tani, Nyaya Pribana, Mibo. The tied at neighbor Yalo, or how the neighbor never be. Digo Diama, neighbor John Madilo, Luria, Loba Moa, Ginida, who Nyayana Mayari, any neighbor Junga, Gino Mulu, Aria Tangaro, Nyaya Pribana. Neighbor Yaon, Chin Pogo, Nyaya Pribana, for a no, I just use a Java. Loba Doda Moa, King in a swing, Loba Doda Moha, King John Chin Pogo Situama. Who knows say, Cowder as me, who knows a powder Pogo Situama, who are Cowbido to let on the Bobby, a cow in the chair where she does. No? Peter, the meat Sebi Banner. Manganet, Dama, Padiba Atina, was in my Lumion sea, think to the Ajimpilo, Tamisi, think to the Gino, covered. Eddie Mangana Jingo, Gino Mude, Aria Dangaro, think to the Jingo, Gino Murambo, Tamisi Bribana. Was in King, see that the Tiago, Jimma, Tamisi. You know, only what may so in Bono, Queen Lee, Wogarega. So what I see there, down. Takala, Hoda, Doka, Nidrana, Nebanada, the Sigranataya. Iman, Kadawo, Kahidwa, Baba Zeta, Mambandi, Nukamba, Upadaya. Takala, Hoda, alone, no, Osima. Nidrana, Nebanada. Come here with that, Nebango, the Sigranataya, near my people. Shambia Doga Alam, Junior with a Nebango. Young Timber, Didingo, Jubido. Tibido go, Shin Damini, Bubiba, Dam, Pony, Bogagas, what I know, Masona Wolomiabu. Shimbia Dido Chama, Chana, Luna, Pitchin, Thing I ordered to a Mishibu. Doga, Gain,
သင်္ကဝတ်တယ်အဲ့ဆိုရင်ဒုက္ခကင်းကြောင်းကိုကျင့်မှာဘုရားဟောတဲ့တရားနဲ့တင့်တော်မှာပေါ့ဒါကြောင့်တာမိစီတင့်တော်တဲ့အကျင့်ကိုခေါ်တာတဲ့အဲ့လိုမျိုးမှန်ကန်အကျင့်ကိုကျင့်တော်မူတဲ့အရိယသံဃာတော်ဟာတင့်တော်တဲ့အကျင့်ကိုကျင့်လို့တာမိစိပ္ပိပန္နာဒါဆိုရင်လောကီလူသားတွေជីဝါရေးစီးပွားရေးလူမှုရေးရေးအဲ့လိုရေးတွေလုံးနေတာဒါသူနဲ့ဆိုင်တယ်တန်ခါနဲ့မဆိုင်ဘူးတန်ခါရဲ့ရေးတွေနိဗ္ဗာန်ပဲနောက်ထပ်တာမစိပိပန္နမြတ်စွာဘုရားဟောဖို့ညွန်ပြဆုံးဆုံးมาတဲ့အတိုင်းမှန်ကန်စွာကျင့်မဲ့ဆိုရင်လူတို့ရဲ့အခီးဦးကျူဆိုခြင်းအစရှိတဲ့ယိုသိမှုနဲ့ထိုက်တန်သူဖြစ်လာမယ်အရိယသံဃာတော်ကဒီလိုမျိုးလူတို့ရဲ့ခီးဦးကျူဆိုခြင်းစတဲ့ယိုသိမှုနဲ့ထိုက်တန်အောင်ကျင့်တော်မူတာမို့လို့တာမစိပိပန္နပူဇော်ခံထအောင်ကျင့်တာလက်အုပ်ချီတာနဲ့တပြိုင်တည်းလက်အုပ်ချီခပြောမှာပေါ့နော်ထိုက်တန်တဲ့အကျိုးကိုရစေရမယ်ဒီတိုင်းပဲဆုံးလူတာနဲ့ညီမျှတဲ့အကျိုးကိုရစေရမယ်ဒါပူဇော်ခံထအောင်ကျင့်တာပေါ့နော်အကြောင်း၄ပါးသဗ္ဗိပန္နဥဇ္ဇိပန္နညာပိပန္နတာမစိပိပန္နအဲ့ဒါအကြောင်းကြီးပဲနော်ဖြစ်သဗ္ဗိပန္နမဂ္ဂင်၈ပါးကျင့်ကိုပဲထောက်ကျင့်ရမယ်ဥဇ္ဇိပန္နဝေကောင်းနေတဲ့တဲ့ကျင့်ညာပိပန္နနိဗ္ဗာန်ရအောင်ခြင်းတာမစိပိပန္နကိလေသာကင်းပြီးတော့ပူဇော်ခံထအောင်ခြင်းအချက်၄ချက်ပေါ့နော်408ယောက်ျားမြတ်၄စုံအာထပရိသပုဂ္ဂလဣဒဘဂဝတတာဝကတန်ကိုပြောတာပဲစတာဒီပရိသယုကနေဆိုတာဟာအရိယပုဂ္ဂိုလ်တို့ကိုအစုံလိုက်ဒီတွေ့တာကိုပြောတာပါယောက်ျားမြတ်၄စုံကတော့သောတပတ္တိမဲ့ပုဂ္ဂိုလ်နဲ့သောတပတ္တိဖို့တစုံတဂရမနဲ့တဂရမိဖို့အနာဂမိမဲ့အနာဂမိဖို့အရတမနဲ့အရတဖို့ဒါမဲ၄ပါးကို၄ပါးတွဲစီအဲ့ဒါ၄စုံတဲ့အဲ့ဒါကို၈ယောက်တယောက်စီရေးမယ်အာထပုရိသပုဂ္ဂလအရိယပုဂ္ဂိုလ်၈ယောက်ဆိုတာ1သောတာပတ္တိမဲ့2တဂရမဲ့3နာဂမဲ့4အရတမဲ့ဒါဆိုရင်သောတာပတ္တိဖို့နဲ့တော့ပေါင်းမှာပေါ့သောတာပတ္တိမဲ့သောတာပတ္တိဖို့တဂရမဲ့ဖို့အနာဂမဲ့အရတမဲ့အရတဖို့အစုံက၄စုံယောက်က4ယောက်မဲ့4ယောက်ဖို့4ယောက်တဲ့အဲ့ဒီပုဂ္ဂိုလ်တွေကိုပါခေါ်ဆိုတော့ယောက်ျားမြတ်တွေရှင်ပြရဲ့မိမရောမမြတ်ဘူးလားပြောမှာသူကတင်စားနေနဲ့ပြောတာ mankind ပြောတယ်လို့ပေါ့ mankind မှာကြည့်ပါလား man အောင်လုံးတာလေ womankind ဆိုမရှိဘူး mankind လူသားမျိုးနွယ်ပြောတာလေဒါပေမဲ့လူသားမျိုးနွယ်လို့ပြောရင်ယောက်ျားရောမိမရောပါတာပေါ့ဒီတိုင်းမှာပဲသူကစကားနေနဲ့တင်စားပြီးတော့ယောက်ျားမြတ်လို့သူကပြောတာသူကပုရိသပုဂ္ဂလသူကသုံးတာကိုမိမလည်းမြတ်တာပါပဲဘာကြောင့်မြတ်တာဆိုရင်မဲ့ဖို့ကြောင့်မြတ်တာခန္ဓာကြောင့်မြတ်တာမဟုတ်ဘူးမိမလည်းပဲမဲ့ဖို့ရထားရင်မြတ်မှာပဲယောက်ျားကဒုစရိုက်လုံးနေမြတ်မှာပဲမိမကဒုစရိုက်လုံးနေမြတ်မှာပဲဒါကြောင့်ဗုဒ္ဓဝါဒမှာမြတ်တာကုသိုလ်အကုသိုလ်နဲ့ဆိုင်တယ်ပြီးတော့ကျင့်တဲ့တရားနဲ့ဆိုင်တယ်ဟုတ်ပြီနော်ပြီးတော့အာဟုနေရာဂုဏ်တော်ဒါကြတော့အကျိုးလာဆောင်၍ပူဇော်အပ်သောကြောင့်အာဟုနာယာဝေမှာလူပဲဝတ္ထုပစ္စည်းတွေကိုဆောင်ယူလာပြီးတော့သီလရှိတဲ့ပုဂ္ဂိုလ်တို့ကပိတ်လူချင်းကိုဆိုလိုတာပါအာဟုနာရဲ့အဓိပ္ပာယ်ကိုလူပဲပစ္စည်းလို့မှတ်လိုက်ပါပေးလူပူဇော်မှုကိုအကျိုးကြီးမအောင်ပြုတတ်လို့အစုံအပြည့်၄စုံပုဂ္ဂိုလ်အပြည့်၈ယောက်ရည်တွေ့ရှိတဲ့အရိယသံဃာတော်အပေါင်းကအာဟုနာမြည်တဲ့လူပဲဝတ္ထုကိုအလှခံယူခြင်းကထိုက်တန်တဲ့အတွက်အာဟုနေရလို့ခေါ်ပါတယ်ဘယ်ပစ္စည်းကိုလှူတဲ့ပုဂ္ဂိုလ်တိုင်းကိုအကျိုးကျေးဇူးများစေတဲ့အတွက်အာဟုနေရမင်းတို့ဘလောက်ပဲဝေးတဲ့ခီးမှာသွားပြီးတော့လှူရဘလောက်ပဲဝေးလူပြောမနာခီးဝေးသွားပြီလူပင်မနဲ့လေပြီးတော့ပတ်စံပူပြီးတော့ကုန်ကြတယ်လေပင်ပန်းတာနဲ့ထိုက်တန်စီရမယ်ကုန်ကြတာနဲ့ထိုက်တန်စီရမယ်အဲ့လိုထိုက်တန်တဲ့ဂုံရှိတာမို့လို့အာဟုနေရလို့ခေါ်တယ်ပြီးတော့အာဟဝရိယပြေပုံကာတိအယဝိမတော်လဲလာရောက်ပြီးတော့အလုံးစုံဥစ္စာကိုအရိယသံဃာတော်တို့ကပေးလူပူဇော်ထိုက်လို့အာဟဝရိယဘလောက်ပဲဝေးတဲ့နေရာဖြစ်လာပြီးတော့ရှိသမျှအကုန်လုံးလှူတာတောင်မှအကျိုးမရုပ်ဘူးတဲ့အဲ့ဒါအာဟဝရိယလို့ခေါ်ပါတယ်ပြီးတော့ခေါက်ကိုအရိယသံဃာတရားမင်းစားတဲ့ပုဂ္ဂိုလ်တို့ရဲ့ပူဇော်မှုကိုတောင်းမှခံရလို့အာဟဝရိယ
Lumabione Nami the Jamin side, Oko Dama Laudo Chico Meson, Chico can tie the Buzo and Buzo can tie that way. Aria Danga, Hawania. We are Gange, the Manadoga, Bibuzo Jina, Achushi, the young Gibido, Bigo, Buzole Shivale. Turu, Bibuzora, Buzora, Bigo, Hawania, the Gelo, Buzomua, Achuji, the Sumeson. Migo Buzo Chente, Aria Danga, Buzo Jinga, Bovi Mara, Tilomio, Achu Chima, the Buzo Mune, Tight than that way. Aria Danga, Ahawania, Ahonia, Ahonia Babe. Bello Chini never be Nene Miamia, Wiga Labi, Lume Suradama, Lugantai, Achu Chizu Mia, the Ahonia Kono. I will do Yuzumia, she will be Anji. Tobibano, Uzubano, Nyabibano, Namisibano, Adi, a town legion and Pizono, J. Achuga, Ahunia. Allow we, Dan Louis, take down the Chu, Yasi, and son, she. Pino, Lia the Sema, Pahunia Goda. Pahuna, a young Limena, a young Shimena Duma, Sola Jagono, chicken menu at the swim you Misudigo, Ekan Jumure, Tio de Seaman had it. I can't wear busy to pound over it. A Yabiga lad, who chair a pogo is sample, tombo, look at a busy animal, pound quiet. Aria Dangaroa, Eddie at that way, due to the cement tare, pound and Namaya, I can't do move where, what to do, look at Jinga, take that way, pound there. Sheila years to the pogo, pay my busy book. Then what should I busy go down? Lumers and look and tight there. I show me shoe ball. Lodom lowly, go check the pogo that low tare busy, go check the pogo where begin. I pogo with don't say in but low bed check the pogo that low tare busy, penny busy. Any busy you go, look and tell them, Pahunia. A mere song at the Romia. Tangaro go, Pianasuya, a Jacalago, Chonoma, 3 minute. Tomo Pia Pima, who mean. Passion was all Kababa and then Chicala and Bamidu, Pijimima, Quenton, Popoli Shide, Piayana Bomale, Dana, for the address, Tanga, so the Adago, Nidu, and Lunkaima. Tanga, Ede, Mimi, Jobu, Queen, Poboya, Kababa, and then she sound and two days. Tadamo, Tanga, the leader, Pounder Gonnetti, Tanga, to the Ede, the shield of your boy, Tanga, so the at the Nandaro Saya, I mean, so Konuzon at the Baby, at the Mishida. Oh, Lu at the ha, Lupin, do ya? Tabi men, Lupia dying. Tanga at the Rubu. I will lay the Jenna about the embodiment Pibima, Pianis. I did Piabwema, Tanga so as she. As you know, Tanga poor border. Lay the Jenna about the sound and to do. Dilonti Kade Kala, Piajo, 2 years Bogo, Tanga, a 2 at the no, Araja Tambo Tabu, Tambo Tabu. Shimano Point Vega, Libido, Cabina would Yoma, Cabina Mo, Conshida of Bobia. Conshida, Bogo Yuramono, Bebogo, Pagoshi, Gonia Mono. Miauli, a Bogoma, Conshimishima Madida. Tabi me, Pia Hode Diago, young Gibido, then what are the Bogori, Diagina Bogorima, Digongli, she does well, this is a Peter Bounty and Jin Jang, Tanga Doha, at that tema, mean 2 year kid and Yason at the Pede, Sanjay Bedwin, Jono, Joshua Machine, chicken, Yano at Dago, Puda de Tilazare, Conjizune, is on a Murin. Tuja at the legend there. Tama Bogori, Machin and the Tilam Yugo, Jimmy, is on a Bogo lepide. Peter at the Dodo, you may cement hard Pauna Mide, Ekan Jumu, where we would thank us with the other one, Jumu, to then then. Tanga Rodriga, Ekan Jumu, where Drigo, kind of don't know, then Dilomu, Pauna Mide, Ekan Jumu, where Drigo, the guard Driga, Leve Ekan Jumu, to then. Tangaro Dwiga leve, Lugan Jinga, Titan, Paunia, or a boy. Luin leve, Luda Bogo, Jumi Yobum.
လူကံပုဂ္ဂိုလ်လည်းပဲဘလောက်လူကံထိုက်တယ်ဘလောက်လူဆိုပစ္စည်းပြောတာမဟုတ်ဘူးဘုသူပြောတာမဟုတ်ဘူးနော်ပစ္စည်းပြောတာအဲကြောင့်မို့သံဃာကိုရည်မှန်းပြီးလူဖို့တယ်ဘုရားကနိလန်ပေးတာပေါ့နော်ဒီနေ့ပြီးအောင်ပြီးတယ်ပါဝဏိယမြေပုံသဗ္ဗတိဝါဒီခန္ဓာတို့ရဲ့အလိုအပ်ပြသံဃာတော်ဟာလက်ဥပူဇော်ခြင်းကထိုက်တန်တဲ့အတွက်သမုတ်ဥပြပြလှူဒန်းတဲ့အတွက်အလုံးစုံတို့ထက်ရှေးဥစွာဆောင်းပြီးတော့သံဃာတော်ကပေးလူပူဇော်အပ်ပြီဒါကြောင့်မို့သံဃာတော်ကပါဟဝဏိယဆိုလိုတာကသူများတဲ့ဥပြပြလှူထိုက်တဲ့ပုဂ္ဂိုလ်မို့လို့သံဃာကိုပါဟုနေရလို့ခေါ်တယ်တဲ့သူရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ပေါ့နော်တနည်းယိုသေးခြင်းလေးစားခြင်းမျက်နှာချင်းစတဲ့အရာတွေနဲ့ဆောင်ယူလာတဲ့လှူပူဇော်ပွဲပစ္စည်းဝတ္ထုတွေကိုလှူခံထိုက်လို့ပါဟဝဏိယယိုသေးခြင်းလေးစားခြင်းမျက်နှာချင်းလူတွေကိုကြတော့ဥစ္စာပေးကမ်းတဲ့အခါမှာယိုသေးတာလေးစားတာမျက်နှာတာဆိုတာတော်နေပါပါတယ်ကိုလောက်မချမ်းသာဘူးကိုလောက်ကောမရှိဘူးဆိုရင်တော့ယိုသေးမှုကညော့လာတယ်လေးစားမှုကညော့လာတယ်မျက်နှာမှုကညော့လာတယ်အဲဒါပေးတဲ့အခါမှာလည်းပဲပေးတာပုံစံမကြတော့ဒါပေမဲ့ဒီကုံတွေနဲ့ပြေးစုံတဲ့ပုံကိုယ်တွေကြတော့တဲ့ယိုသေးထိုက်တယ်လေးစားတဲ့မျက်နှာထိုက်တယ်ပြီးတော့သိတံမို့ထားပါတယ်ဆိုတဲ့ပစ္စည်းကိုတောင်မှအလှူခံထိုက်တဲ့အတွက်ပေါင်းနေရလို့ခေါ်တာပေါ့တဲ့ဒါဆိုရင်ပေါင်းနေရဆိုတာကမြန်လို့တဲ့အပ်တဲ့အတွက်ထားတဲ့ပစ္စည်းကိုတောင်မှအလှူခံထိုက်တဲ့ပုဂ္ဂိုလ်ပေါ့ပြီးတော့နံပါတ်9ဒက္ခိဏယဂုဏ်တော်တမန်တော်လောကကိုယုံကြည်ပြီးတော့လွှတ်တဲ့ဝတ္ထုကိုဒက္ခိဏလို့ခေါ်ပါတယ်ဒက္ခိဏဆိုတာအဓိပ္ပာယ်နှစ်မျိုးရှိတယ်တောင်ဘက်ကိုလည်းဒက္ခိဏလို့ခေါ်တယ်ဒီမှာကျတော့ဒက္ခိဏဆိုတာကသေသွားတဲ့ပုဂ္ဂိုလ်တွေကိုရည်ရွယ်ပြီးလုပ်တဲ့အလုပ်မှန်သမျှကိုဒက္ခိဏဟုတ်ပြီနော်တမန်တော်လောကကိုယုံကြည်ပြီးတော့လွှတ်တဲ့ဝတ္ထုကိုဒက္ခိဏလို့ခေါ်ပါတယ်အရိယသံဃာတော်ဟာထိုဒက္ခိဏနာမည်ရတဲ့လှူပွဲဝတ္ထုကိုလှူခြင်းကထိုက်တန်တဲ့အတွက်ဒက္ခိဏလို့ခေါ်တာပေါ့တဲ့ဒါကြောင့်မို့ဘဝတစ်ပါးပြောင်းသွားတဲ့ပုဂ္ဂိုလ်တွေကိုရည်ရွယ်ပြီးလှူပြီးဆိုရင်ပေါ့နော်ဘုန်းကြီးကိုပင့်တာမှန်တယ်တပါးနဲ့ပင့်တာပေါ့လေဘုန်းကြီးဆိုတာဘလို့ပဲတပါးနဲ့ပင့်ကိုယ့်ရဲ့စိတ်ထဲမှာသံဃာကိုရည်မှန်းပြီးလှူရတယ်အဲဆိုတော့ तू ကဒက္ခိဏခေါ်တာအပယ်ကြားသွားတဲ့ပုဂ္ဂိုလ်ရဲ့ဘဝကိုလွတ်မြောက်အောင်လုပ်ပေးနေစွာရှိတယ်ဒါဆိုရင်သံဃာမဟုတ်တဲ့ပုဂ္ဂိုလ်တွေကတော့နိုင်လားဆိုမရဘူးဘာလို့လဲဆိုတော့သီလကိုသမာဓိကိုပညာကုန်နဲ့မပြည့်စုံဘူးဒါဆိုရှင်မြတ်တိကလူတဲ့ပုဂ္ဂိုလ်ပြည့်စုံနေလို့လားမပြောဘူးလူတဲ့ပုဂ္ဂိုလ်ရည်ရွယ်ခိုင်းတာမဟုတ်ဘူးသံဃာကိုရည်မှန်းခိုင်းတာသီလသမာဓိပညာပြည့်စုံတဲ့သံဃာကိုရည်မှန်းပြီးတော့ဒီဝတ္ထုကိုလှူပါတယ်ဒါမျိုးလှူပြီးတော့အမြဝေမှတာဘဝတစ်ပါးပြောင်းတဲ့ပုဂ္ဂိုလ်တွေကသာဓုခေါ်နိုင်တယ်တဲ့ဒါဆိုရင်မလို့ပဲတကယ်လို့သာလောကမှာဘုရားမပွင့်ခဲ့ဘူးဆိုရင်တကယ်လို့သာဘုရားပွင့်ပြီးတော့သံဃာမရှိခဲ့ဘူးဆိုရင်ပိဋကတွေကလေကံကုန်တဲ့အထိနေရမှာဒါဆိုရှင်များအမြဝေတဲ့ခါမှာသာဓုခေါ်တဲ့ပုဂ္ဂိုလ်ကကံကုန်တာမဟုတ်ဘူးမဟုတ်ဘူးပိဋကရဲ့ကံကအသက်ကရှည်ယူအဲ့ရှည်တဲ့တည်းနေလို့မရအောင်ကောက်ွယ်ပေးတာကကုသိုလ်ဒါဆိုရှင်များပုဂ္ဂိုလ်တိုင်းသာဓုခေါ်နေတာမဟုတ်တဏှာအားကြီးတဲ့ပုဂ္ဂိုလ်တွေအပြစ်အားကြီးတဲ့ပုဂ္ဂိုလ်တွေဘလို့မှသာဓုခေါ်လို့မရအောင်သူတို့ပြောပါလိမ့်မယ်သာဓုခေါ်လို့မရပါဘူးကြုံဘူးတယ်မင်းကွာဒီလောက်ဆင်းရဲတာသာဓုခေါ်ဖို့မရဘူးတဲ့သာဓုခေါ်လို့ကိုမရဘူးတဲ့ကြုံဘူးလို့ကုသိုလ်လုပ်ပြီးတော့အမြဝေခါနီးမှာကံတကားတို့အမြဝေကြမယ်ပြောနေတဲ့အချိန်မှာထသွားတာလေအဲ့ဒီလူတွေသိတာပေါ့အဲ့ဒါနဲ့လှူပြီးတရားဝဲပြီးလို့သူ့ကိုမေးကြည့်တာသူ့ဝင်ကူတော့ပြောတယ်ပါတို့ခေါ်လို့မရဘူးဆိုတော့ဒါဆိုရင်ဒက္ခိဏယဂုဏ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ရည်မှန်းပြီးလှူတဲ့ဆိုရင်ကောသူတို့သာတို့ခေါ်လို့ရမလားအမေတယောက်တည်းရည်ရွယ်တော့တမျိုးပေါ့ပုဂ္ဂိုလ်တိုင်းကိုရည်ရွယ်တော့ရတယ်ကိုယ်မေတယောက်တည်းရည်ရွယ်ကိုယ်မေကပိဋကဖြစ်နေဖြစ်မှာသူအပေကြနေကြမှာသူနတ်လည်းဖြစ်မှာလေဒါကြောင့်မို့ကုသိုလ်ကိုလုပ်ပြီးတော့အမြဝေတော့မယ်ဆိုရင်လေသာဓုခေါ်ထိုက်တဲ့ပုဂ္ဂိုလ်ကိုရည်ရွယ်ပြီးလှူပါတယ်လို့တွေးပေးရတယ်ကိုယ်မေကိုပဲရည်ရွယ်မယ်ဆိုရင်ကိုယ်မေကမရှိတော့ဘယ်လိုလုပ်မလဲ
ဒါဆိုရှင်မြတ်ဒီလိုအမြတ်ပြီးတဲ့အခါမှာသူတို့မယူရပဲနဲ့ဒီလိုအမြတ်ယူပါလို့ပြောရင်သူတို့သာတို့ခေါ်လို့မရဘူးလားလို့လေးစရာပဲကိုယ်တိုင်သူ့မကြည့်ဖြူတာလေမကြည့်ဖြူဘယ်လိုသွားယူမှာလဲရှင်မြတ်ရောသာတို့ခေါ်ဖို့အမြတ်ဝေတာပဲလေကြည့်ဖြူတယ်ဆိုမဟုတ်ဘူးထုတ်ပြောပါတယ်အဲကြောင့်ကိုယ့်ရဲ့စိတ်ကိုပေါ့နော်ဘဝတစ်ပါးပြောင်းသွားတဲ့ပုံကိုယ်တွေအားလုံးကိုရည်စူးပြီးတော့အမြတ်ဝေပါမယ်အဲကြောင့်ပထမဆုံးအမြတ်ဝေတဲ့အခါမှာအားလုံးကြသမျှဆိုရင်အပယ်ပုံမှာရှိကြတဲ့တရားတွေအမြတ်ရကြပါစေဆိုစိတ်ကိုပြုပြင်ပြရတယ်ဒုတိယတစ်ချက်အမြတ်ဝေတဲ့အခါမှာလိုနတ်မြမာတွေကုသိုလ်မြတ်ရကြပါစေဆိုတော့စိတ်ကိုပြင်ပြရတယ်တတိယတစ်ချက်အမြတ်ဝေတဲ့အခါမှာ30ပုံမှာရှိကြတဲ့ဒုက္ခိတဒုက္ခိတတရားတွေအမြတ်ရကြပါစေဆိုတော့အမြတ်ဝေရတယ်အဲ့လိုဝေတဲ့အခါမှာသံဃာကိုလှူပြီးမှဝေတာမို့လို့ပိဋက1000ရှိ1000 1000ရှိ1000ကျွတ်တယ်တယောက်တည်းမယူရပါနဲ့ဒါကြောင့်ဘုရားရှင်ကလေတိရောကုတ္တသုတ်တံကိုခေါ်ပြီးတော့ဘေမိသာရမင်းကြီးကိုအမြတ်ဝေခိုင်းတာပိဋကတောင်းနေကြည့်ပြီးတော့သာလို့ခေါ်ပြီးကျွတ်သွားတာဒါကြောင့်နောက်မှပေါ့နော်ဝေနေပဲဖြစ်ဖြစ်ဘယ်နေပဲဖြစ်ဖြစ်သံဃာပင့်ပြီးတော့ဆုံးကပ်ပြီးဆိုရင်အားလုံးကိုရည်ရွယ်ပြီးတော့အမြတ်ဝေပါဘာဖြစ်လို့ဆိုတော့သံဃာကဘဝတစ်ပါးပြောင်းသွားတဲ့ပုဂ္ဂိုလ်တွေရဲ့ကံကိုပြောင်းလဲပေးနိုင်စွမ်းရှိလို့အဲ့ဒါတခြားမို့တခိနေရကုန်မယ်နော်တနည်းကြီးပွားကြောင့်ဖြစ်တဲ့အလှူရဲ့အစည်းအဝါးကိုပြုတတ်လို့အဲ့ဒီလူကိုအကျိုးကြီးမအောင်ပြုတတ်တဲ့အတွက်တခိနေရလှူလေးအကျိုးများလေးလှူလေးအကျိုးများလေးပဲဒါဆိုရင်သူများလူရအကျိုးမရှိဘူးလားရှိတာပေါ့အကျိုးကကြီးမလားဘူးပွားမလားဘူးတဲ့သံဃာကြလိုက်လို့မဟုတ်ဘူးတဲ့လူနဲ့သံဃာကြည့်လိုက်လေလူကသာရသမီးကြီးကိုပဲတွေးတာလေသူတို့မရှိဘူးသာသမီးမှမရှိတာသူတို့တွေးတာအခုကိုင်းနဲ့မွေးတယ်ငါတို့တည်သွားရင်သူတို့ကြံခဲ့တယ်သူတို့ကြံခဲ့တဲ့အခါမှာငါတို့လုပ်ခဲ့တဲ့လုပ်ငန်းတိုင်းလူတွေကိုသိအောင်လုပ်ပေးနိုင်ရမယ်ဒီရွေးချက်နဲ့မွေးတာနော်လူလိုမဟုတ်ဘူးလူကြတယ်လည်းမဟုတ်ဘူးငါပိုလာရင်ငါ့ကိုလုပ်ကြွေးမဲ့လူမရှိမှဆိုလို့ရွေးချက်တစ်မျိုးမျိုးပေါ့နော်လူတွေကြတော့ကိလေသာပွားကြောင်းဘုန်းကြီးတော့ကိလေသာပါကြောင်းဒါကြောင့်မို့လှူလိုက်တဲ့လူတစ်ခုကပါမှန်ဆိုရင်တော့တစ်ခုတည်းလှူတယ်ထင်တာပေါ့နော်တကယ်တော့တစ်ခုတည်းမဟုတ်ဘူးပွားနေတာသုံးနေသမျှပွားနေတဲ့အကျိုးကိုရစေတာတန်ခါပဲဘာဖြစ်လို့ရစေတာလဲတခိနေရခုံတော်အဓိပ္ပာယ်နှစ်မျိုးပေါ့နော်ဘဝတစ်ပါးပြောင်းတဲ့ပုံကိုရွေးပြီးလှူရင်လည်းပဲတခိနေရလှူတဲ့ကုသိုလ်ကိုတိုးပွားစေတဲ့အစွမ်းရှိတာလဲတခိနေရနည်းနည်းရှင်းကြည့်လိုက်ပေါ့လူတာနဲ့ဘုန်းကြီးလူတာအဲ့ဒါတချို့ပြောတယ်ဘုန်းကြီးပြည်စုံနေပြီသားလူရပြည်စုံနေပြီသားမပြည်စုံတဲ့ပုဂ္ဂိုလ်လှူပါလှူလို့ရတာကြီးပဲဘယ်သူမှမဆိုလှူလို့ရတယ်လေဒါပေမဲ့အကျိုးကိုလာတဲ့ဆိုရင်တခြားလဲလူတန်ခါလဲလူရတယ်လူတွေကလူလည်းပြောတာကိုတန်ခါပြည်စုံနေပြီတန်ခါပြည်စုံနေမရှိပါဘူးဘုန်းကြီးမှသာပြည်စုံပါပေါ့တပတ်လေရတော့တန်ခါဆိုအများကြီးပဲဒါလေဒီပေါ်လေတရားကိုသာတကယ်သိအောင်ကြိုးစားတန်ခါဆိုတာဘယ်လိုလဲသိလာလိမ့်မယ်ပြီးတော့412အင်္ဂလိပ်ကရဏီအရိယတန်ခါတော်ဟာတော်အလုံးတွေရဲ့လက်နှစ်ဖက်ကိုဥကောင်းမှတင်ပြီးတော့ရှီကိုချင်းကထိုက်တန်တဲ့ပုံပုံမို့လို့အင်္ဂလိပ်ကရဏီတချို့ပြောတယ်ငါတို့ဘုန်းကြီးနဲ့မရှိခုတ်ဘူးဘယ်ဘုန်းကြီးရှိခုတ်မှာပြောရှီကိုတောင်းအောင်ကျင်းရတယ်သင်္ကန်းဝတ်တွေကကောင်းမှမကောင်းတာပြောလိမ့်မယ်သင်္ကန်းဝတ်တိုင်းမကောင်းတာမဟုတ်ဘူးလေမကောင်းတဲ့ပုဂ္ဂိုလ်ဖယ်လိုက်ကောင်းတဲ့ပုဂ္ဂိုလ်ကျန်တယ်ရှင်မြတ်ရဲ့လောကမှာကောင်းတဲ့ပုဂ္ဂိုလ်ရှိလို့လားမတွေးသေးတာပါအဲကြောင့်တန်ခါရည်မှန်းပြီးတော့ပူဇော်တဲ့အခါမှာရှိခိုးတဲ့အခါမှာလေရှင်ကိုရညာစာရှင်ကိုရညာရှင်မောင်းနဲ့အစရှိတဲ့အရိယတန်ခါတော်များကိုရည်မှန်းပြီးတော့ရှိခိုးပါတယ်အရိယတန်ခါတော်များကိုရည်မှန်းပြီးပူဇော်ပါတယ်အရိယတန်ခါတော်များကိုရည်မှန်းပြီးတော့လှူဒန်းပါတယ်လုံလောက်တယ်လေဗျာရှေ့မှာရှိတဲ့ဘုန်းကြီးမြင်ခဏမှာမဟုတ်တာဂုံမမြင်ခဏလေပုံမြင်ခဏမှာမဟုတ်တာရှင်မြတ်ရင်ဒီဂုံနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်လောကမှာရှိမှမထင်ပါဘူးတရားကိုကျင့်ကြည့်တာပြုလာလိမ့်မယ်အဲကြောင့်မို့တန်ခါတွေဟာလက်နှစ်ဘက်ကိုပူပြီးတော့ရှိကိုခံထိုက်တဲ့ပုဂ္ဂိုလ်တွေပါပဲပြီးတော့ကိုနောဒရပုညကတ္တလောကတ
အရိယသံဃာတော်ဟာလောကရဲ့အတုမရှိအများဆုံးဖြစ်တဲ့ကောင်းမှုတို့ရဲ့ဖြစ်ပွားစီပင်ဌာနပါပဲဥပမာပေးမယ်မင်းရဲ့လေယာမြေဟာတလေးစပါမရောကြုံတို့ရဲ့စိုက်ပျိုးဖြစ်ထွန်းရာလေယာမြေဖြစ်မဲ့ဆိုရင်အဲ့ဒီလေယာမြေကိုရေညောတာလီဖြစ်တာမင်းရဲ့တလေးစပါလေယာမြေရေညောဝရဖြစ်တာမင်းရဲ့မရောကြုံလေယာမြေလို့ခေါ်တယ်လို့ပဲအမတ်ရဲ့လေယာမြေဖြစ်မဲ့ဆိုတော့အာမေသတာလီဖြစ်တာမင်းရဲ့တလေးစပါလေယာမြေအာမေသတာဝရဖြစ်တာအမတ်ရဲ့မရောကြုံလေယာမြေလို့ခေါ်တယ်လို့ပဲအရိယသံဃာတော်များဟာတော်အားလုံးတွေအတုမရှိမြတ်တဲ့ကောင်းမှုဆိုတဲ့မျိုးစေ့တို့ရဲ့စိုက်ပျိုးဖြစ်ထွန်းရာလေယာမြေကောင်းတစ်ပွဲပါပဲဒါကြောင့်အရိယသံဃာဟာနုဒ္ဒရာပုညခေတ္တလောကဘယင်တွေပိုင်တဲ့မြေတန်တဲ့ပုဂ္ဂိုလ်ပိုင်တဲ့မြေနဲ့အတူတစ်သူရကံကောင်းတဲ့နှစ်မြေကောင်းလို့ယူရတာအဲဆိုရင်သုံးစိုက်ရင်မျိုးစေ့ကောင်းတာပဲစိုက်တာအခုခေတ်မှာသာဘင်းနဲ့ပိုင်တဲ့မြေတော့မဟုတ်ကောက်ဝဲလုံးရင်လုံးနေမှာပေါ့ဖျားပေါ်ခင်ကာလမှာသူကလေယာမြေခစ်ကိုရမထရွှေကျင်လုံးရတယ်ဆိုကြားဘူးလားဘင်းတွေကနိုင်ငံရဲ့စီဝါရေးကိုမြင့်တင်တဲ့နေမှာသူတို့ကိုယ်တိုင်လဲထုံပြတယ်ဒါပေမဲ့ဘင်းပိုင်မြေဘင်းပိုင်လဲဆိုသိတဲ့ဥပမာဆိုစေကဆိုစေကပေါ့ဒါပေမဲ့အကောင်ဆုံးဖြစ်နေရမယ်အဲ့ဆိုသူ့မြေမှာစိုက်တဲ့ပင်ကပိုပေါက်တာပေါ့ပေါက်ချင်တော့ပေါက်တာမဟုတ်မြေကောင်းလို့ပေါက်တာသူများမြင်တဲ့ဆိုင်တော့ပိုကောင်းတာပေါ့ဒီတိုင်းပါပဲကျန်တဲ့ပုဂ္ဂိုလ်မှာသွားပြီးတော့လှူလဲပဲကုသိုလ်အခက်တင်တာပါပဲဒါပေမဲ့ဒီနေ့တော့ပြောမှရကုသိုလ်ရဲ့အကျိုးပေါ့နော်တိုးတက်စေတဲ့စွမ်းကတစ်လှူရှင်မှလည်းရှိတယ်နှစ်အလှူခံမှလည်းရှိတယ်ဒါပေမဲ့အထက်လေးကျလာတယ်တစ်အလှူခံပုဂ္ဂိုလ်အလှူရှင်ပုဂ္ဂိုလ်နှစ်ယောက်စလုံးကိုချင်းတရားမကောင်းဘူးဆိုရင်လှူတဲ့လူကဖွဲနေတူပဲလူသာမစားတာဖွဲကသုံးတယ်လူရှိတယ်လေနံပါတ်2အလှူခံပုဂ္ဂိုလ်တော့ပြည့်စုံတယ်ဒါပေမဲ့အလှူရှင်ပုဂ္ဂိုလ်ကသီလမရှိဘူးဆိုရင်အကျိုးတော်ရှိတယ်ဒါပေမဲ့အများကြီးမရနိုင်ဘူးတော့အလှူခံပုဂ္ဂိုလ်ကကိုချင်းတရားမကောင်းဘူးဒါပေမဲ့အလှူရှင်ကတော့ကိုချင်းတရားကောင်းတဲ့ဆိုရင်အကျိုးတော်ရတယ်တဲ့ဒါပေမဲ့အကျိုးအများကြီးမရနိုင်ဘူးဘာလို့တစ်ဖက်ဖက်ရော့နေတာဟုတ်လေးအလှူခံပုဂ္ဂိုလ်လည်းကိုချင်းတရားကောင်းတယ်အလှူရှင်လည်းကိုချင်းတရားကောင်းတယ်အိုးစီမံလိုက်တာပြန်ပြောလိုက်တာသံဃာဆိုတဲ့ပုဂ္ဂိုလ်ဟာကိုချင်းတရားမကောင်းတာရှိမှမရှိတာအဲကြောင့်သံဃာကိုရည်မှန်းပါလို့ပြောတာဘုန်းကြီးရည်မှန်းခိုင်းတာမဟုတ်ဘူးဘုန်းကြီးနဲ့သံဃာခုထိကိုမကွယ်ဘူးအခုမြင်နေရတာဘုန်းကြီးဒီဘုန်းကြီးကသံဃာတွေကျင့်တဲ့အကျင့်ကိုကျင့်ရတယ်အဲ့ဒီအကျင့်ကိုကျင့်မှဒီဘုန်းကြီးကသံဃာဖြစ်တာကိုကြိုက်တာကျင့်ပုဂ္ဂိုလ်ပဲမတူဘူးဒါကြောင့်ဦးဇင်းတို့ကကိုကြိုက်တာမကျင့်ရဘူးသံဃာတွေကျင့်တဲ့အကျင့်သုတ်ပိပန္နဥဒ္ဓပိညာပိပန္နသာမစိပိပန္နအဲ့ဒီဂုဏ်တွေကိုလည်းပြည့်စုံကျင့်ရတာဆိုတော့မဂ္ဂင်၈ပါးလမ်းစဉ်တိုင်းကျင့်ရမှာလွယ်လို့မရဘူးဒါမှမဟုတ်ဆိုတော့သံဃာတဲ့ကိုရောက်သွားမှာပေါ့ဒါဆိုရှင်ပြသံဃာလားဆိုတော့တပန်းဆိုသံဃာမဟုတ်ဘူးဒါပေမဲ့သံဃာဝတ်တယ်ဝတ်တယ်သံဃာတွေကျင့်တဲ့ကျင့်ကိုကျင့်နေတယ်ရှင်ပြကိုလူရင်သံဃာကိုလူရရောက်လာဆိုရှင်ပြပဲရည်မှန်းရင်သံဃာလူရမရဘူးရှင်ပြကိုယ်စလဲဒါပေမဲ့သံဃာရည်မှန်းရင်သံဃာကိုလူရရောက်တယ်ဥပမာပြောမယ်ဆိုရင်တန်မတ်လို့ပေါ့တန်မတ်ကိုတငယ်ချင်းလို့ဆက်ဆံမယ်ဆိုရင်တော့ပြောချင်ပြောလို့ရတယ်လုပ်ချင်တာလုပ်လို့ရတယ်တငယ်ချင်းကိုဒါပေမဲ့ तू ဟာတန်မတ်လို့သတ်မှတ်ပြီးကိုယ်စီလာပြီးဆိုရင်တော့တငယ်ချင်းလို့ဆက်ဆံလို့မရဘူး तू ကနိုင်ငံကိုစားပြီးတယ်လာတာတယောက်လာမှာပေါ့ဒီတိုင်းမှာပဲဘုန်းကြီးလည်းလာရင်တပတ်လည်းလာမှာပေါ့ဒါပေမဲ့ဘုန်းကြီးလို့ဆက်ဆံမှာလားတန်ခါလို့ဆက်ဆံမှာလားကိုယ်ပုံမှန်မူတည်တယ်တန်ခါလို့ဆက်ဆံတော့ပြောပြီးသားအောင်းနေရောပေါင်းနေရောတက်ခိနေရောအင်စလီကလေးနေရောတော့လည်းချီရမှာပဲမချီချင်းဘူးပြောပြီးသားတန်ခါလို့ဆက်ဆံတော့ချီရမှာပဲပုဂ္ဂိုလ်လို့ဆက်ဆံတော့လှုပ်ချင်တော့ဟုတ်တယ်ပေါ့ကိုယ်ပုံမှန်မူတည်တာလေဒီတိုင်းမှာငါသားပဲငါသားလို့မြင်နေတော့ငါသားကျိုးပဲရမှာပေါ့ငါသားတန်မတ်လို့မြင်တန်မတ်လို့ဆက်ဆံမှာပေါ့အမေပဲပြည့်ဘေးပဲပြည့်တူတူပဲလေဒါကြောင့်မို့နားလဲပါအဲ့ဒါတဘာတဲ့ပင်တာမှန်တယ်ရှင်ဗျာတန်ကားကိုရည်မှန်းပြီးတော့လှူဒန်းပါတယ်ဗျာ
Tanga lura ne tanga man lura mdu tanga luyin apa nezo ngaba shi yare tanga man luyin da ba de so be met man mi lura mo a kon long cha naiတယ်mduပေါ့ဟုတ်ပြီနော်ဒါကြောင့်မို့သန္တရာကြီးတွေးတဲ့ပုံကိုယ်ကိုယ်တို့တိုးခြင်းတဲ့ဆိုရင်တခြားမှာစိုက်ပြုတ်မဲ့စပေါ့တန်ခါဆိုတဲ့မြေမှာစိုက်ပြုတ်ပေါက်ကိုပေါက်တယ်တဲ့ပေါက်မကဘူးသူမြအပင်နဲ့လည်းမတူဘူးသူမြအသီးနဲ့လည်းမတူဘူးသူမြဆလုံးသိသူကလုံးတရားသိမှာပေါ့ရှင်ပြဘာနဲ့တက်တက်ပြမှာလဲမေးအောင်ပါအဲ့ဒါကြောင့်တရားကုံတော်မှာပေါ့နော်အကာလိကဂုံတော်နဲ့ပြေးစုံတာအရတမရတဖို့မက်ဖို့ပဲရှိတာလောကီကုသိုလ်တွေမရှိဘူးဥစ္စာတော့ဘာနဲ့တက်တက်တော့ပြမှာတော့တရားနဲ့တက်တက်ပြမှာလေလူနဲ့ပြလို့မရဘူးအဲကြောင့်တရားကိုကျင့်ပါလို့ပြောတာပေါ့ဟုတ်ပြီကောင်းမှုတို့ရဲ့ဖြစ်ထွန်းစီပင်ရာဌာနဖြစ်ခြင်းကြောင့်သံဃာတော်ကအကြောင်းပြုပြီးတော့သရဝအလုံးဟာစီပွားချမ်းသာမျိုးကိုဖြစ်စေတတ်ရစေတတ်တဲ့ကောင်းမှုတွေကိုပြုလုပ်နိုင်ကြတာပေါ့တဲ့အဲ့ဒီကောင်းမှုတွေကလည်းပဲအရိယသံဃာဆိုတဲ့ပုဂ္ဂိုလ်မျက်မှာပြေလို့ရတာဖြစ်တဲ့အတွက်စီပင်ပြတ်ပွားအကျိုးများတာပေါ့တဲ့ဒါကြောင့်မို့သံဃာတော်ဟာတတ္တလောကရဲ့အကောင်ဆုံးအများဆုံးဖြစ်တဲ့ကောင်းမှုတို့ရဲ့ဖြစ်ထွန်းစီပင်ရာဌာနတစ်ခုပါပဲတဲ့သံဃာဆိုတဲ့ပုဂ္ဂိုလ်ကလူနဲ့ပြောမှဖြစ်ခြင်းလို့တရားကျင့်တာမဟုတ်ဘူးလေကိလေသာကင်းခြင်းလို့ကျင့်နေတာမဟုတ်လို့အဲ့ဒီပုဂ္ဂိုလ်တွေမှာလှူတဲ့အလှူဟာတခြားမှာလှူတာထက်ပိုအကျိုးများတာပေါ့အဲ့ဒါအနုတ္တရဘုရားကိတ္တလောကတ္တအဲ့တော့တန်ត្រာအတွက်ရည်စူးတဲ့ဆိုရင်တန်ត្រာအတွက်ပြင်ဆင်တဲ့ဆိုရင်မှန်ကားမှာပဲလှူပါအလုံးဝနဲ့ဒီဘဝမှာပဲသူတို့ရစေခြင်းဒီဘဝမှာပဲရစေခြင်းဒီဘဝကြိုက်တဲ့လူသွားလှူတယ်တန်ត្រာအတွက်ဆိုတော့ကြိုက်တဲ့လူရွေးလို့မရတော့အဲကြောင့်ဘုရားကပုံနာတရားကိုနိလန့်ပေးတယ်အရှင်ဘုရားဒီပြီးတော့ဘုသူ့လှူရမှာလေပြမေးတာဘုရားပြန်ပြောတယ်ကိုကြိုက်တဲ့လူလှူတဲ့သူမေးတာဘသူ့ကိုလို့မေးတာကိုမကြိုက်တဲ့လူဘသူ့လှူမှာတော့ကိုချစ်တဲ့လူကိုကြိုက်တဲ့လူတဲ့ရှင်မနောက်တစ်ခုမေးအောင်မယ်နော်တဲ့ရတယ်မေးဘယ်မှာလှူရမှာလဲတဲ့ဘယ်မှာလို့မေးတာလဲပုံကုန်နဲ့မဆိုင်တော့ဘူးသံဃာကိုလူအဲ့ဒါတချို့ပြောမယ်ဖះကသူမွေးထားတဲ့ပုံကိုယ်တွေမို့လို့ရစေခြင်းတို့ပြောတယ်လို့ထင်အောင်မကျင့်နေတဲ့အကျင့်ကိုကြည့်ကြည့်လားသိအောင်လုပ်နေတဲ့အလုပ်ကိုကြည့်ကြည့်လားဒါကြောင့်လောကီဘက်ကိုလိုက်နေရင်နည်းနည်းမှားတယ်ဦးဇင်းတို့လည်းပဲလောကီဘက်ကိုလိုက်ခဲ့ပူးတယ်လေလောကီစာပေသင်ရတာပဲလောကီစာပေကိုသင်တာဒီလောဘဒေါသမောဟကင်းဖို့အတွက်မဟုတ်ဘူးဒါဆိုဘာလို့သင်တာလဲဦးဇင်းတို့ဘုဒ္ဓတတ်အတွက်နောက်တနေ့ပြောမှဆိုလူတွေအထင်သေးမှဆိုလို့တင်တယ်လူတွေအထင်ကိုကြည့်တာလေဘာဘွဲရပြီမို့ဘွဲကိုကြည့်တာကိုဘွဲကိုကြည့်တဲ့ခင်မှဆိုဘွဲတွေတော့ရထားဖို့လို့တယ်တော်ပြီဒီလောက်ဆိုရင်သူတို့ဒီတဲ့ဘွဲဘလို့ကျင်တော့ဘူးအရင်ကဆိုရင်ရတာလိုချင်တာပေါ့ကြွားချင်တာကိုတော်ပြီလေအဲ့ဆိုဘာဖြစ်လဲဆိုတော့လောကီဘက်ကိုလိုင်းတယ်လောဘကြီးလာတတ်တယ်လောဘကြီးရင်မာနကြီးတာပေါ့ဒါဆိုရင်တန်ခါရဲ့ဂုံနဲ့သွေးဖယ်သွားတာသီလသမာဓိပညာခန်းကဏ္ဍနဲ့လောဘဒေါသမောဟကြီးရခန်းကဏ္ဍဆက်ကျင်မဲ့ဖြစ်သွားတယ်ဒီတက်ပြန်လာတယ်သူတို့ဘုဒ္ဓအနေနဲ့သင်တာလေအခုမှပြောရတာအရင်ကမပြောရဘူးအရင်ကဆိုကိုအဲ့လိုဘုဒ္ဓသင်တာမှမဟုတ်တာကြောက်ဖို့တော့သင်တာအောင်ကျောင်းတဲ့တရားတို့ရည်ရည်တူချင်မှတူမှာပေါ့နော်ဦးဇင်းတော်တော့လောကီစာပေကိုသင်ခဲ့ဖူးပါတယ်ဒါပေမဲ့စင်ဝါသင်တဲ့ပညာတော့ကြွားဖို့တော့မဟုတ်ပါဘူးနေဖို့အတွက်ဒီကျောင်းမှာမတည့်ရင်စင်ဝါနေလို့မရအောင်ဒါပေမဲ့ဦးဇင်းတို့သီလင်္ကာအိန္ဒိယလာအိုမှာသင်ခဲ့တဲ့တက်ခဲ့တဲ့ကျောင်းတွေဟာကြွားဖို့တော့သင်ခဲ့တာလေဒါအရင်ကပါအခုတော့မဟုတ်တော့တကယ်စာသင်နေဆိုတော့ဘုသူရရစီတာပဲလူထင်ကြည့်မှမဟုတ်တာဘုသူရဆိုတာကလူမြင်တာမဟုတ်ဘူးလေလူကိုပြဖို့လည်းမဟုတ်ဘူးကိုသိဖို့နော်အဲကြောင့်လောကီစာပေကိုသင်ယူတာနိုင်ငံခြားမှာဘွဲယူတာတွေအားလုံးကလောဘဒေါသမောဟဖြစ်စေတာများပါတယ်လောကုတ္တရာမှာမဟုတ်တာဟိုအဲကြောင့်တွေးပဲလို့မရပါဘူးပြန်ဝင်ပါနော်ဟုတ်ပြီသံဃာတော်တွေပွားများခြင်းအကျိုးဒီနေ့တော့ပြီးပြောမယ်ဆိုတော့သံဃာတော်တွေပွားများတဲ့ယောဂီပုဂ္ဂိုလ်ကသံဃာတော်မှာယူသေးခြင်းတော်မှုရှိခြင်းသံဃာကိုယူသေးတတ်လာတယ်ဘုန်းကြီးပြောတာမဟုတ်နော်သံဃာတွေကဘယ်လိုကျင့်ရတယ်ဆိုတာသိမှသံဃာကိုယူသေးတာ
အဲ့လိုမဟုတ်ဘဲနဲ့အမြင်နဲ့ပဲကြီးညိုမယ်ဆိုရင်တော့ကြီးညိုစရာကြီးပြောင်းမှမသိပြောင်းတတ်တာကိုပြီးတော့နှစ်တတ္တဆတဲ့တရားတွေတိုးပွားလာတယ်ပို့ပြီးတော့ကြီးညိုလာတာတော့နှစ်သိမ့်ဝမ်းမြောက်မှုအဖြစ်များခြင်းအိုးကြီးညိုလိုက်တာဝန်တာလိုက်တာတွေ့ရတဲ့ကိုစိတ်ကချမ်းသာတာမျိုးပြီးတော့လေးကြောင်မဲ့ပွဲဘေးကြီးဘေးငယ်အတူတူကိုသိခံနိုင်ခြင်းနဲ့ပြီးတော့ငါဆင်းတော်ကိုသိခံနိုင်ခြင်း6တန်ဃာတော်နဲ့အတူတူကနေရတယ်လို့အမှတ်တင်ညာရှိခြင်းခွန်တန်ဃာတော်တွေပွားများတဲ့ယောဂီဟာတန်ဃာတော်တို့စီဝေးရာဥပုပ်အိမ်တို့ပူဇော်ခံထိုက်ခြင်းတန်ဃာပူဇော်မယ်ဆိုတန်ဃာပူဇော်တယ်လို့ပဲသူ့လည်းပူဇော်ခံတဲ့ပုဂ္ဂိုလ်ဖြစ်တယ်ပြီးတော့ရှစ်တန်ဃာကုံကိုရခြင်းကစိတ်ညွှန်ခြင်းတန်ဃာကုံအမြဲတမ်းစိတ်ကညွှန်နေတယ်ပြီးတော့ကိုကျွလွန်စီရအမှုဝတ္ထုနဲ့တွေ့ကြုံပေမဲ့လို့တန်ဃာတော်ကိုမျက်မှောက်တွေ့မြင်နေရတယ်လို့ထင်ရတာဖြစ်တဲ့အတွက်အရှက်အကြောက်တရားတွေဖြစ်ပေါ်လာခြင်းနဲ့မဟုတ်တာလို့တော့မယ်ဆိုရင်တော့ဟိရိဩတ္တပါပေါ်တာပေါ့ပြီးတော့တစ်ဆက်အထက်မှာမက်ဖို့တရားထုကိုထုတ်ပြမသိမရနိုင်သေးပေမဲ့လို့သိရင်တော့ကောင်းတဲ့ပုံပဲရောက်ခြင်းဆိုတဲ့အကျိုးဆက်မျိုးအဲဆိုဘုရားတရားသံဃာယနာ၃ပါးဟာလူတယောက်အပယ်မကြားစေဘူးဘုရားကိုယ်တရားကိုယ်သံဃာကိုယ်ဘုရားပေါ်တရားပေါ်သံဃာပေါ်ကြိုက်တာကိုပေါ်ပါအပယ်မလာဘူးတခုလို့တော့ယူတာလောဘမကြည့်နဲ့အားလုံးပွားကြမလို့တခုတော့ပွားရပြီဘုရားဂုဏ်တော်လားတရားဂုဏ်တော်လားသံဃာဂုဏ်တော်လားဘုရားဂုဏ်တော်မှာကြိုက်တဲ့ဂုဏ်တော်ပွားစွဲနေပါစေဒါအပယ်မကြတဲ့နည်းပဲဘာပြောနိဗ္ဗာန်ရောက်ကြနေပါရှောက်ရှောက်မပြောနဲ့အောင်ငါအပယ်မကြအောင်ဒီတရားပွားတာလောက်ထားလေဒါနရသီလရခဏထားလိုက်အောင်ဘုရားဂုဏ်တော်ပွားနေရင်တရားဂုဏ်တော်ပွားနေရင်သံဃာဂုဏ်တော်ပွားနေရင်အနုတ္တိလေအနုတ္တိအနုအထတတိတတိဖြစ်နေတာအမြဲတမ်းမှန်ရတဲ့ပုဂ္ဂိုလ်တရားပါပြောခဲ့ဘူးတယ်မလားဟောဘလိုပဲရုပ်တရက်သေးလည်းပဲအပယ်မကြဘူးတဲ့နော်ကြိုးစားကြပါဗျာနော်အဲကြောင့်တရားချစ်ခင်တို့စင်များနေနဲ့မိမိတို့ကရှင်သန်စဉ်ကာလမှာဘုရားတရားတန်ခါရနာ၃ပါးဂုဏ်တော်များကိုနှုံသားထဲမှာထားနိုင်တဲ့ပုဂ္ဂိုလ်ဖြစ်နိုင်ကြပါစေဘုရားရဲ့ဂုဏ်တရားရဲ့ဂုဏ်သံဃာရဲ့ဂုဏ်များကိုနှုံသားထဲမှာထားပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားတင်သိမြင်ပြီးဘုရားစာကြည့်တဲ့အရိယတော်ကောင်းများမြတ်မောက်ပြဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြတ်မောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဟုတ်တယ်သာသနာစီရံတေတတုဟုတ်တယ်သာသနာစီရံတေတတုဟုတ်တယ်သာသနာစီရံတေတတုသာဓုသာဓုသာဓုဒီလိုမျိုးဆက်ချင်တယ်